င်းတို့ငါတို့အားလုံးကငွေရှာဖို့အတွက်ဘဝမျိုးစုံနဲ့ဒီဆိုင်ကိုရောက်လာကြ။ကိုယ့်ရဲ့အလောက်ကိုဘန်းပြပြီးရတော့ချူမယ်နှိုက်။သုံးသလေးအဲ့ဒါဝင်နော်ဒီလိုဆိုင်တွေလာတဲ့ယောက်ျားတွေကလေဟိုမိန်းကလေးတို့ထူကိုင်းဒီကိုင်းနဲ့မြေလို့အဲ့ဒါမျိုးဆိုကြောက်တယ်။နင်ကကြားလာရင်ဝီကြောင်ရဲ့တကားမျိုးဖြစ်နေတာဟမ်။မတော်ကြတဲ့ဝန်းနာကိုတဲနေရမယ်။နဖားကျိုးထိုးတယ်လို့ညင်ကြသွားတယ်။ဘက်ကလုံးဝပထမပါဆိုကိုကြီးခရီးမထောင်သေးသေးဘူးလေ။ယောက်ျားဆိုတာမျိုးကသူတို့မိန်းမလွဲလို့ကျန်တဲ့မိန်းမတွေအားလုံးဂရီမော်တင်နေနေကြတာ။ဒီမှာငါခိုးစားအောင်လေ။နဲ့လို့အိမ်သားထဲမှာချက်ထိုးပြီးဖြစ်ချင်တိုင်းဖြစ်နေရမှာဟုတ်ဘူးအပြတ်မရဲ့နင်တို့ဒီဆိုင်မှာလင်းမရှာပါနဲ့ဘာတရမှာလားဟုတ်နိုင်ရေရိုးစေပါမတောင်းဝိုင်းနဲ့ပြည့်တယ်တဲ့ဒီတော့ဘောက်တော့တော်တော်ကုသိုလ်ရပြီကွာအာမင်းလေဒီကုသိုလ်ကငါဆွဲလို့မင်းတို့တွေပါလာတာနော်မင်းတို့အလိုရဆိုလို့ရှိရင်လေအရက်ဆိုင်သွားမယ်တောက်မယ်စားမယ်ကောင်းမလေးတွေတွေ့ရင်ဖွင့်ကြောင်းမယ်ဒါပဲတတာမို့လားအောင်ပါဒီကုသိုလ်ရဲ့ရှိတော့မြန်ငါတို့မျိုးရိုးကစားခဲ့တာကွာဒီရိုးစင်ကိုငါအဖေလူခဲ့တာလူပြီးတော့လေကပီးတို့ပစ်ထားရပဲလေမဟုတ်လားဟာမင်းပြောတာမှန်တယ်မင်းပြောတာမှန်တယ်ဟဲ့မင်းတို့လေဒီမဲ့တောက်ရွေးကရေမရှိတာတော်တော်ကြာနေပြီအခုမှပြန်ဖြေးရတာကဲပါကွာငါတို့အခုလိုရေးပေးလိုက်တော့ခုနှစ်ရက်သားသမီးပေါ့ရေးတောက်လို့ရတော့ဗောအေးဟုတ်ပါဟုတ်ပါဟုတ်ပါကဲကဲပြောလို့တိုင်းချင်းတော့ရပါသားလေးတွေဟာလာတိုင်းနေတယ်ဘာလို့ပေါ့တာမရှိသေးဘူးငါလုံးမယ်လေဒီကဲတော့မှမလားဒီကုလိုဒီကုလိုယူနေရလားဟုတ်တယ်ဗျကုတို့လေးဒါနာမြောင်ရေးလေးတောက်လိုက်ပါဦးဗျအာရေးစားနေရတယ်တော့ဗျအာရေးစားနေရတယ်ရေးစားရင်ရမယ်ရောတောက်လိုက်ပါဦးတောက်တောက်လိုက်ပါကုလိုပြူတဲ့ရေကူးစုပ်ကြောင့်နောင်ဝမှန်နံသမီးတစ်ဖက်လင်းကားရနဲ့ကြော်ပါနိုင်ပါစီဗျာသွားလိုက်ဦးမယ်ကုလိုပြူတဲ့တော်ကြိုက်တယ်ကွာကြိုက်တယ်ကြိုက်တယ်အဲ့လိုစုမျိုးကမှကြိုက်တာကွာရွှေပစလေးငွေပစလေးကွာကြိုက်ဘူးငါတော့မကြိုက်ဘူးငါအဲ့လိုစုမျိုးကိုမလိုချင်ဘူးဘူးနိုင်မင်းကအဲ့လိုစုမျိုးမကြိုက်တော့ဘေးစုကိုကြိုက်တာတော့ဟာငါလေနောက်ဘွားတွေမစောင့်နိုင်ဘူးဒီဘွားမှတင်လေမင်းမချော်လေးတုံးလေးရောက်တယ်ကွာအတူတူနေချင်တာမင်းကလည်းမများလုံးလားကွာကြည့်ရတယ်ကုံသေးနှုံးနဲ့တက်နေရကြတယ်။ဩမင်းကလေကွာစိတ်ကူးနေတာပဲပတ်သက်ပြရတာမှမဟုတ်တာ။မဟုတ်ဘူးလား။မိုးနိုင်မင်းကမေးရတော့တော်ယူလာပဲနော်။အေးပါကွာ။ဟာရောက်။မင်းကောက်စော်ကားတယ်။ဖေရငါစိတ်ကူးနေပဲယူလာ။မင်းလိုအပြည့်လက်တွေမှယူလာတော့မဟုတ်ဘူး။မင်းကလေတစ်ခုလက်ကောအိုးရောအပြည့်ရောမင်းကြံနေတာငါသိတယ်နော်။ငါအိုးကိုယူစရာလားကွာ။ဟိုယူရင်းပြတယ်ရောလာပြီးတော့မတွန်းချနိုင်နော်။ဟာမင်းမဟုတ်လို့လားပြောစမ်းပါ။တော်တော်ကြပါတော့ကွာမင်းတို့ကလေတွေးလိုက်တာနဲ့ကြောင်နဲ့ခွေးလိုပဲကြိုက်ဖို့ပဲတချင်လို့သွားမသားပဲဟာရောက်ရောက်ဒီတိုင်းတော့လုံးမဖြစ်ဘူးလေကွာဟဲ့ဘာဖြစ်လို့လဲငါတို့တွေအခုလိုကုသိုလ်လုပ်တယ်ဆိုတာကွာဟိုရွာလူတွေတွေ့ညင်သွားအောင်လို့အဲ့ဒီနားမှာဟန်ရီလေးပြပါဒါမှငါတို့အထင်ကြီးမှာမဟုတ်လားကောင်းတယ်ကောင်းတယ်အဲ့ဒီကျဟိုငါတို့ကုသိုလ်လုပ်နေရအောင်ရွာကောင်မလေးကငါတို့မြင်ပြီးငါတို့အထင်ကြီးပြန်ကြိုက်မှာကွာကာဒါဘူးပြောလားဒါဘူးပြောလားဘာလဲဘာလဲဘာမှမဆက်စားပြီးဒီလိုလေကွာ ရအပြူလေးလေ ရောအပြူမဟုတ်ဘူး နာမှုကဟိုမှာຫນွေဦးຫນွေဦး အဲ့ကော တော်လို့ကြည်လာတော့မယ်အိတ်ချင်ပြီးတော့အိတ်ချင်တော့ကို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 ရရ ဘယ်လိုလုပ်ရပေါ့ရေးကြီးတော့ပြတယ်ဘာလို့ဘာလာလောက်တာလဲအေးကွာဆင်းနေလို့မရလားဟု
တ်တယ်အမေရေးလာတဲ့စင်းရင်းတွေကိုလေအခုဘက်ရုံးအပြီးတရားမှမလို့တမီးတို့အဖွဲတာအမတော်တော်နာမရနေပြီအတိုးတိုးတိုးသားနဲ့ချီးတဲ့ခါကျတော့ပုံမိနာမရလာတာပေါ့အမေအန်ဂျီကိုဖွဲရရွာသားတွေကိုအတိုးတက်တာနဲ့ချီးရတော့ဟုတ်ပါတယ်ဒါပေမဲ့အမေစီပွားကြီးထိခိုက်တယ်တမီးရဲ့အမေကအတိုးတွေအများကြီးယူတော့အမေစီကဘသူကလာချီးမှလဲအမေရဲ့ဟိုးအမေက30ရိုးနဲ့ယူထားတာပါတော့သူများဆို20ရိုးတော့ယူထားတာဒါနဲ့ညံ့ပြီရောဟောအဖေကလေးနေမကောင်းလို့ညံခွယ်ရဘက်ကိုတရင်သွားမိတယ်မေဟောအေးမလာဟေးမလာမလာမလာဟဲ့ဟဲ့ကောင်ညီငါချန်နဲ့ခုထားတာဗျာဘာမှချန်ကူလားဒီမှာတော့ချုပ်ကျုပ်ကခမရချန်နဲ့ကိုလာချင်လို့လာတာမဟုတ်ဘူးအเจ้าရှိလို့လာတာဗျာအเจ้าမရှိလို့တော့ဝေါ်နဲ့လာခေါ်တော့ကျုပ်ကမလာဘူးဟဲ့နွေးเนี่ยงาเมียวยังไงပြောတာမလို့งาမရိုင်းတာမဟုတ်ဘူးနင့်မရဆရိုင်းတာတွေဟာအောင်မဲနင့်တော့ကမျိုးငါရေချဲပြောမှာလားတရားတော့ပြစ်ပထားတဲ့အကောင်ပါဗျာဟာခမရတို့ဗျာခမရတို့အကျိုးတဲ့ကျုပ်ကစေရင်နာနဲ့လာပြောတာအဲ့တော့ခမရတို့ကရင်ဝတ်စီးပြီးကန်တယ်တော်တော်စေရင်နာနဲ့မတန်တဲ့လူတွေငါအကျိုးလေနင့်တို့အကောင်ပြောမှာငါတို့ကျိုးကိုတယ်ဖို့မယ်ဟုတ်လားတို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 းနင့်အိမ်လာတော့တော်တော်ကြက်တိတ်ရုပ်နေတယ်ခမရနေဦးရဲ့နင့်ပြန်လိုက်ပါတော့ဟဲ့ပုံဝင်ကြလေကြားလို့မကောင်းပါဘူးပြန်လိုက်ပါတော့နော်ဟဲ့မလာနင်ငါ့ကိုနှင်းစရာမလိုဘူးငါနင်တို့အိမ်ထဲကိုလာတယ်ဆိုတာနင်တို့ဖေပိုးထီလုံကလာပြောတာဖေပိုးထီရဲ့ငါ့ကြပိုးထီလို့ဘာမလဲဘယ်နာမလဲမပြောဘူးအမေအမေအမေဘယ်လိုလဲတာမလဲဘာလို့မသူ့နောက်ကလည်းနေမှရမှာပေါ့ဟဲ့ဟဲ့ကောင်ဟဲ့ဟဲ့နွေးဦးဟေးဟေးပီတီဘူစာအားရှိဆိုငါတို့ကုသူဘူသားရဲ့ရှင်သူများရဲ့တောက်တာငါတို့ရှင်နေအေးချမ်းလိုက်ဟာဒါပေါ့ကွာတချို့လူတွေဆိုရင်ငါတို့လေတင်ကြည့်တဲ့မျက်လုံးလေးကြည့်သွားတာကွာပြီးတော့လေအိခါကောင်းပြီးတော့မုံမြက်တဲ့လူငယ်လေးဆိုပြီးတော့လေအတိမတ်ကြည့်နေကြတာနော်အေးနော်တစင်စားတစင်နာကြားပြီးကောင်းမလေးချိုးချိုးလှလှလေးနားလေးကိုရောက်သွားလို့ကွာငါတို့စွန်ပြီးကွာအေးဒါပေါ့မရတဲ့ဆုံးအားလူပြေးတွေပါလူလူကြားထဲမှာလူလာပြက်လာတော်တော်ကန်ဆိုးတာပဲငါဟဲ့ဟုတ်မင်းမင်းကြပါလားတော့မမမြင်ဘူးလားညီလို့ပြောတာဘောကဒါအများသားပဲရေဦးစီဘောဟာအေးကြီးငါလည်းအများပဲလေငါလည်းတော့မှာဘောဟာညီတော့အများတော့ရောက်နေတယ်ဘယ်တော့ရောက်နေမင်းကအဲ့ချက်ကြည့်တယ်မင်းရောက်ပါဘူးရောက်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 ပြန်ပါဆောပြောတာလေဒါလေဒါမင်းတို့လူသားလားဟုတ်တယ်ကွာဒီတော့ရေဦးစီကငါအဖေလူသားပြီးတော့တော့ရေဦးစီနဲ့ရှိရငါတို့တွေပဲခက်လူသားတာဟာမင်းတို့ကောင်းနေရတော့လေနက်လန့်သွားပြီးတော့ငရဲကြမဲ့ကောင်းနေဒီမှာအလူတစ်ခုကိုလူတယ်ဆိုတာစေနာ၃နဲ့ကိုပြက်ပြီးတော့လှူရတယ်ကွာလူရင်းညောင်လူတော့ဘယ်တော့မှကုသိုလ်မရဘူးအောင်မန်မင်းရမြကြီးကြီးကျယ်ကျယ်ငါတို့တွေမှာဘာရောဂါမှမရှိဘူးမင်းတက်ဆိုင်ငါတို့တွေကလူဖြစ်တာပုံကြီးမြတ်တယ်ကွာဟုတ်တယ်ပြောင်းမင်းကတေော်လုံးရဲ့အပေကံအနားလေလားအဲ့ဒီအပေကံတကယ်လှန်မင်းတို့ဘာဖြစ်မှဆိုသိရနော်မိုးတိုင်ဆိုတဲ့ကောင်ကလည်းအချိုးပိုင်နဲ့မဆက်ကြည့်နေကွာဟုတ်တယ်ပြောင်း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 ပါတော့ဘာဖြစ်လဲကွာဟာနွေးငါတို့ဘာလုပ်တာလဲဒီကောင်တွေချိုးမပြလို့အပိုးတွေအောင်ဆုံးမနေတာတော်လေဒီ HIV ကောင်လေကျွန်တော်တို့လူတိုင်းတောက်ရုံးစီမှာရေတောင်းနေရတယ်တော့ကျွန်တော်တို့ကမတောက်ဘူးပြောကျွန်တော်တို့ထိုးတယ်ဟုတ်တယ်ကျွန်တော်တို့လည်းကန်နေတယ်ဘာဖြစ်လဲကွာကန်တော့ဟာနေတော်တော်လူဘဝလိုက်လားဟာကျုပ်ကိုကြီးကမပြောနဲ့သူတို့ပြောတာကိုလည်းခင်ဗျားနားထောင်လေဗျာအဲ့ဒါအရင်မကြည့်ပါဘူးမေကိုနေဦးအဖေကဘာပုတ်ရရလဲမသိဘူးသိရင်လိုက်ဆောင်စမ်းလူလည်းမသိတော်တော်လူဘဝလားလူဘဝဘာဖြစ်လဲဗျာသူစားဟာလေကူလေးကဘာဖြစ်လာလဲတော့ပုတ်ထီတော့ပြောတာပဲကူလေးပုတ်ထီလေဘယ်မှာပုတ်ထီရလဲတော့ဟာနေလို့ရှိနေနေဟိုကောင်မပြောထွက်သွားတွေ့လားအမေအဲ့အိုက်ထားလိုက်ပါတော့အဲ့ဒါဆိုရင်လေအဖေသွားရင်ညောင်ကန်ဘုတ်ကိုသွားပြီးစုံစမ်းကြည့်အောင်နော်ဟုတ်ကဲ့ဟုတ်တော့အဲ့လိုသွားတယ်မလားလာလာလာလိုက်ကြလာလာရက်ကားတော့မတော်ဘူးကုန်းနေထူပေါ့ခံထားရံများပါညနေစာလေးတွေ့လိုက်အောင
ူလေးမင်းဒီနေထင်းရသွားဖို့တော့ကြာလာပြီလားကွာမတော်မဒီမှာအရက်တလုံးကုန်လို့ကြံတဲ့တစ်ပိုင်းလေးကင့်မလို့ကြာစုအဖရေကျုပ်ကမဆိုင်တဲ့အပေါက်ကိုဂလိုင်းနဲ့သွားခေါက်မိလို့ပြောလူလေးဘယ်အပေါက်ကိုသွားခေါက်တာလို့ကျုပ်ထင်းရပို့ပြီးပြန်လမ်းမှာဥထုံးအေးကိုပို့ထီတာတွေ့လို့သူ့ကိုစေကန်းပို့ပြီးတော့သူ့အိမ်သွားပြီးတော့အကြောင်းကြားတာအဲ့သူမမဒေါ်ချိုကအိမ်နဲ့မဝင်အောင်ဆိုပြီးတော့ကျုပ်ကိုမတန်တရားတွေပြောလိုက်တာဗျာတကယ်ပါစေနာထားမြေတော့မှအေးစေနာလူတိုင်းလည်းမတန်ဘူးဆိုတာအဲ့ဟာကိုပြောတာအထူးသဖြင့်အဲ့ရွာလူတွေကလေမင်းစေနာထားမှထားမပါဘူးကျုပ်ကလည်းလူအသက်တစ်ချောင်းတန်မိုးထားမိလို့ပါဗျာမင်းကတန်မိုးထားမိသူတို့ကမှမင်းကိုတန်မိုးထားတာအေးလေသူကတံမိုးထားကိုလည်းမင်းကိုအဖတ်မလုပ်ကြတာပေါ့ငါတော့မှအဲ့ရွာလူတွေနဲ့မတဲ့လို့လေရွာပြင်ထွက်နေတာကျုံမိပါရဲ့အတိတ်ဆိုတာအခုချိန်ထိကျုပ်ဘဝကိုအိမ်မိုးနေတော့မှာဗျာမိဘလက်ထက်ကစားခဲ့တဲ့ချင်းစီကအခုထိချင်းနေတော့ဆိုတဲ့ဖုံးစံကိုအခုချိန်ထိရုန်းကန်လို့ရတယ်အမေလူလေးဟာမော်တော်နေရေပျော့ပျော့နေသေးခဲ့တယ်စိတ်ညစ်မတင်ပျော့ပျော့ပဲနေဟုတ်ပြီကျုပ်စိတ်စင်းနေမှာမဟုတ်ပါဘူး။ကျုပ်ရဲ့စေတနာကိုအစော်ကားခံ။အရေးကြီးတာလူစေရဲ့စေရဲ့စိတ်မစေရဲ့ဘုံအရေးကြီးတယ်။ပစ္စည်းဥစ္စာဆိုတာကလူနဲ့အမြဲတူနေတာမဟုတ်ဘူးကွာ။စိတ်ဆိုတာလူနဲ့မသိမချင်းအတူနေတာ။အဲ့စိတ်လေးကိုတော့မစဲအောင်လို့ဝင်ပြတာဟုတ်ပြီ။ဟုတ်ကဲ့ပါဗျာ။ကျုပ်ကချမ်းတက်ဖို့နောက်ကျနေပြီ။ကိုမြကြီးကိုမြကြီးကနွေဦးစီးကထမ်းမင်းတွေကိုတောက်ဝဲမှာဆိုတော့ထမ်းမင်းတွေကအခုတူတက်နေရလေဟိုကြထမ်းမင်းရနေပြောဒီကောင်ယောဂပိုးတွေပါလာဘလို့မလဲဟာဒီကောင်ကယောဂပိုးတွေကထမ်းမင်းတွေတော့မကူးဆက်နိုင်ပါဘူးဟိုဘုရားဒီကောင်တွေရှာထမ်းမင်းလာဝယ်တယ်ဆိုတာဒီကောင်တွေကယောဂလူတွေနဲ့ဆက်ဆက်မရှိဘူးယောဂပြင်မှာထွက်နေတာအဲ့တော့ဒီကောင်ရဲ့ထမ်းမင်းတွေငါဈေးနှိမ်ပြီးဝယ်လို့ရတယ်ဟုတ်တယ်ဗျဒီကောင်တွေတူဦးနှစ်ယောက်ကယောဂတဲ့လူတွေနဲ့ဆက်ဆက်မရှိဘူးတော့ပိုးပြီးဆင်ပြေတာပေါ့ငါဘောအဲ့ဒါကြောင့်ငါအပင်ပန်းခံပြီးတော့လာတာဟိအောင်ကြီးငါအတွက်မျိုးမျိုးမြမြရလို့ကျန်မအကျန်တော့ပိုက်ရရာဟဲ့ဖမ်းနေရတာကွာဟုတ်တယ်ကွာဘာလို့ဆက်ကြည့်နေနေအေးအေးစကားပြောနေချင်တယ်ကွာဘာပြောလို့မင်းအခုလို့ဖမ်းနေတဲ့ဘဝကိုငါလွတ်မြောက်အောင်လုပ်ပေးမယ်ဘလို့မင်းမှရှိတဲ့ဖမ်းမင်းနေအားလုံးငါလာဝယ်တာဟိုရွာထဲမှာရှိတဲ့လူတွေရှိရတဲ့ငါဝယ်ပြီးပြီကွာသူတို့တွေလည်းရောင်းကြတယ်အဲ့ဒီထမ်းမင်းတွေကိုငါတရုတ်ပြည်ကိုပို့တာငါပွဲသားပေါ့ကွာဒီပါငါရှာဖို့မျက်ပေါက်ရင်ပေါက်သွားပါစေငါထမ်းမင်းတွေကိုဘယ်တော့မှမကြောက်ဘူးကွာမင်းထမ်းမင်းတပင်ဖြစ်ဖို့ဆိုတာလူတွေများထင်နေလို့လားပြီးတော့ဒီထမ်းမင်းတွေကငါတို့အညာဒေသရဲ့အလှတရားကွာမင်းမဖြည့်ဆည်းပါနဲ့ဟာမင်းငါဖြည့်ဆည်းတာမဟုတ်ဘူးမင်းတို့ဘွားတွေတိုးတက်အောင်လို့ငါလာပြီးကူညီပေးနေတာဘာရမင်းကအလကားတောင်းတယ်မို့ပတ်စံပေးပြီးဝယ်နေတာမင်းစကားကြီးကျယ်ပြောစမ်းပါနဲ့ကွာဟာကြီးကျယ်တာငါတို့ရဲ့ဟဲ့ဒီထမ်းမင်းနေရတာကြီးကျယ်ခံလာပြီးတော့လှပတာဒီပါမင်းငါတို့ဘဝတွေကိုဖျက်ဆီးပါလားမင်းတို့ကောင်တွေကဒီထမ်းမင်းတွေဝယ်ပြီးခုတ်လဲပစ်လိုက်မယ်ဆိုလို့ရှိရင်ငါတို့ချက်တွေရိုက်ချွတ်လိုက်တာနဲ့အတူတူပဲကွာအေးမင်းကငါကုန်းကိုပြောမယ်အခုမင်းရဲ့ရိတ်ထဲမှာယက်နေရတာဒီထမ်းမင်းရကြတဲ့အရေးဆိုအောင်မင်းနားလဲလားခမကြီးဒီလောက်ကြုံစားတာပါနေတဲ့ကောင်စီကဝယ်မနေနဲ့ဗျာဟေ့ဟာလည်းဝယ်ကြင်မမလားကွာဒီလိုအိတ်ဆိုင်ပြီးကောင်နဲ့လေလေတင်လျောက်တော့ငါမနေကြင်ဘူးရောဘလို့ကိစ္စမလို့ဒီကောင်ကစကားလာပြောနေရတာဟာဟေ့ဟေ့ဟေ့မင်းစကားပြောရိုင်းလိုက်တာရိုင်းတော့မသိတော့ကွာလူတွေမလုံးနဲ့မလုံးနဲ့
ไปจ้ะไปจ้ะนะที่กองนี้เจ้ากูลาพี่มาไม่จีลาคว่ําเนี่ยบ่ฮะเมนโนกองนี่ก็เลยกว่าเมนโนเนี่ยมันปัดติดจิโลยัวเปลี่ยนถั่วนี่ล่ะบ่าวล่ะปัดตาล่ะฮะจูโลลาปัดตาบ่เปียเตวาได้ตาจีนี่บ่รู้ลิเค้ามารู้เว้ยบัวนี่เมมาต้องจูลากุญีไปนี่จ้ะเฮียๆเมปูนี่เปียวมะเนี่ยดีนี้ถั่วว่าเนาะตั๊วตั๊วกว่า ช่วยซื้อตัดเลยป่ะโอเคเช่นตะโกตัดตาล่ะตัดตาบาเลยฮะโอ้ที่ตาเลยน้องนี่ล่ะพอที่ตาว่าซื้อกันเนี่ยไม่เอาไม่มุสวยเนี่ยมุสมาผิดเลยพี่ใช่อะไรมวยตะกองลงมันไม่รู้ล่ะอ่าไม่มาไม่มาหรอกไก่ขันอ่ะมันไม่รู้ไก่ขันอ่ะอืมง่ามาเลยอเมมวยได้อัตแต่ไม่ใช่หรอก หนูอยู่ไปได้แต่ไม่ใช่บ่าเลยฮะกูช่วยสิ่งที่ก้าวมาขนาดนี้ตัวนี้ไปสิจิโอเนาะกูก้าวเสียยอกาบ่ได้กูไม่รู้เว้ยแต่รู้แต่ว่าดาวอะหล่อไม่เปล่าได้มาอูว่างาเจซูหินฮะโอ้เจซูอ่ะเจซูไอ้ยอกายอกาเว้ยตู่มีบ่าเลยอกงลงไอ้ยอกาเนี่ยเตยซ้อนน่ะดิไม่มาตู่ตะบ้าเนี่ยเจซูโหมาสั่นหน่ายนี่เว้ยเจซูไม่กั้นได้มาอูว่าหนูอูมาไอ้ยอกาไม่ชินได้มาอูว่าตีได้หินเนาะงาอกูกั้นหน่ายเนี่ยฮะ อ๋อชิ้นอ่ะกูก็ไหนแม่จอกอ่ะกูไม่คันไหนกูตอโอ้ไม่ผิดหรอกดีนี้อ่ะซาบีคว่ไอ้มาผิดတော့มั้ยโหชิ้นอ่ะต้องสั่งกูปิซี้ดิกองลงเลยดิตีตันท่าတော့มั้ยไม่มานี่ง้าอยู่แน่นี่ล่ะโอเคๆชิ้นโหซะเนี่ยมาตะดีอ่ะมาตะดีแล้วนี่ฮะ พี่แน่นี่ใครขึ้นนี่จ้าเลยบาพี่อ่ะมะเลตะมี้อเมบ่หนวยอู้อ่ะอภิโกกุญญีแก้หลูอภิโกบ่มาตรีอู้เด้หอดเลยไอ้กองอ่ะไอ้ชายพี่ขึ้นนี่จ้าชื่อกูตัวบ่รู้ลงมะเลยอ๋อดีไม่มาดอกกว่าเมียไอ้โยกะมุสวาเลยโหอตาจีนชื่อผมเนี่ยบ้าไม่ผิดบ่อูเมียซ้อยจ้ามุโลเนาะมาซ้อยเลยโหเมียอูตะมี้ไอ้โยกะอนันต์จောက်เสียกาวเลยเต็งน่ะมานำแม้ซูเนี่ยเต็งมาอืมปัญญาแม่เด้หลูเนี่ยอายุตี้เด้สรุปตลอดมั่นน
แม่เมียตะมี้ပြောတာရှိသေးတယ်ဘာမှပြောလို့တမီးမြို့อ่ะตะมี้တငယ်ချင်းရွှင်သက်စာလေးအရွာလာလဲမလို့တဲ့ตะมี้ရိမ်มาတိုက်ခိုင်းနိုင်မယ်เนาะဩตะมี้တငယ်ချင်းอ่ะတထေးပဲအိမ်มาလာတော့အမေတော့မှဂုံရှိသေးတယ်ချမ်းသာတဲ့လူပဲဖြစ်ဖြစ်ဆင်းရဲတဲ့လူပဲဖြစ်ဖြစ်သမီးတငယ်ချင်းဆိုတော့ခွင့်ပြုရမှာပေါ့ကွယ်ဟောဒါနဲ့အဖေနဲ့မေသမီးတငယ်ချင်းလာရင်ရံမဖြစ်အောင်နော်အဖေကတော့ငကိုယ်တည်းက AACD တမားဆိုတော့ပြဿနာမရှိပါဘူးဟောဆင်းရဲပြဿနာမရှိဆိုကျွန်မပြဿနာမှာကြီးပေါ့လေဟုတ်လားဟောပြောရင်းဆိုရင်ရံဖြစ်နေကြပါမယ်ဟောသမီးရဲ့သမီးတငယ်ချင်းလာလို့လေအမေတို့ရံမဖြစ်ပါဘူးငါသမီးကမျက်နှာမမြင်စရာစိတ်ချနော်အဲ့ဆိုလေသမီးသွားနားအောင်မယ်နော်ဟာရေတော့သမီးဒီရဲ့ပိုင်းတွင်ရှာခဲ့တဲ့ပုံမချီမှတင်ရအောင်မယ်ကျမပြောတာကြားလားမင်းကဘာသူပြောလဲဟာဒီနောက်မှာရှင်မရှိကြလေရှင်မပြောကျမဘာသူပြောရမလဲမင်းမငါ့ကိုမတရားဘူးဆိုငါပြောတယ်မထင်ဘူးပေါ့အမလေးအကြက်ကောက်နေရသေးတယ်ပြီးတော့မှမုတ်ဖြူလေးပေးပါဦးမုတ်နေလေးပေးပါမလုံးနဲ့တိလား
ဘုံကြီးမှာတခင်မာကြီးကိုဘုံမျိုးမျိုးညာဖြင့်ပူဇော်ပတ်တာပါတမီးတော်မာတို့ရဲ့ရာခင်းကိုလေသူတို့ကောင်းအောင်လုပ်ပေးပါမိုးများလေးများများရွာသွန်းအောင်လုပ်ပေးပါတမီးတော်မာတို့ကဘုံကြီးမှာတခင်မာကြီးကပြေးမှာကျွေးမှာစားမယ်တမီးတော်လေးဖြစ်ပါလေဆက်ဆံရအောင်ဆောက်ရှောက်ပါဒေါ်လေးတော်လေးတို့ကအချိန်မဲ့အနေမဲ့မှာမဟုတ်တာအဆင်ပြေနေတာပဲဗျာဟိုတခင်မောက်ကိုအပူကတ်မတွေပါနဲ့ဟိုအဆင်မပြေတဲ့လူတွေကိုမဆာခိုင်းလိုက်ပါဟဲ့မိုးနိုင်နေဘာရှောက်ပြောနေတာလဲဒါကဆူတောင်းနေတာဟိုနေတော့နှက်ကင်တော့မှာပဲတော်လေးဘာမလဲရှောက်ပြောနေတာလေတော်လေးနှက်ကကင်လို့ရလို့လားပြောလဲလဲမင်းရတော့ကွာဘူးမသိဘာမသိနဲ့နဲ့ဆိုတာကာမတိတ်တကိုးရှိတယ်ကွာသူမကျင်တဲ့လူရှင်ကင်လို့ရတယ်ကွာဒါနဲ့တော်လေးဘာလို့ဒီနဲ့ကိုပုံမကြီးနဲ့လို့ခေါ်ရတာလဲတော်လေးပုံမကြီးနဲ့ဆိုတာပုံနေလို့ပုံမကြီးနဲ့လို့ခေါ်တာအခုလိုမျိုးတင်လာကြတော့ပုံမကြီးမှောက်တယ်လို့ခေါ်တယ်ဟောတခင်မကလေအမေတို့ရဲ့လေလေတွေရာတွေကိုအထွန်းနိုးကောင်းအောင်လုပ်ပေးတယ်ဘိုးကောင်းကလည်းသူကမဆာပေးတယ်ဟုတ်လားဟုတ်ရှေ့လူကြီးတွေကလေပြေးတဲ့နတ်ဆိုလို့ရှိရင်ပြေးတဲ့လူများပြောခဲ့မှာမသိဘူးနော်အဲမိုးနိုင်ရေပြောပြန်ပြီဒုက္ခပဲဟာပုံမကြီးမအရှင်မရေလေရပြောမဆိုမရှိပါခွန်းလို့ပါခွန်းလို့ပါခွန်းလို့ပါလို့တောင်းမှမာတယ်အမလီနော်မိုးနိုင်မင်းရတော့ကွာတော်တော်ဘူးသူသားနေရကောင်ပဲဟိုတောသားပြီပြီဒီပုံးမကြီးနဲ့ကြောင်မသိဘူးလားကွာဟာမင်းရလည်းငါတို့ကတိတိကျမသိလို့ဘောကွာကဲကဲကဲဆွလာဆွလာတော့တောင်းမှတောင်းမှလာဟာဒေါ်လေးနေပါဦးဒီနေ့ကရွာတိုင်းမှာပုံးမကြီးမှောက်နေရလေအဲ့တော့ဒေါ်လေးရဲ့တခင်မကဒီနားကိုမလာနိုင်သေးဘူးလေဟိုခဏလေးဆုံးလိုက်အောင်ဘောအဲမိုးနိုင်ရပြောပြန်ပြီနတ်ဆိုတာအငွေပဲစားတာဟဲ့အိုးဒုက္ခပဲလာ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 ကဲပါဒေါ်လေးရေဒီကောင်တွေကအုံတော့မရှိတဲ့ကောင်တွေကိုထားလိုက်တော့နော်ဒေါ်လေးဟိုဒေါ်လေးလုံးစရာရှိတာဆက်လို့ကဲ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 ဆွလိုက်တော့ခင်ဗျားတို့ကကျုပ်ရခင်းနဲ့ဖြတ်ပြီးကျုပ်ထန်းတော့ဘက်ကိုဘာလာလောက်တာလဲအောင်မဲကြီးကြကြနဲ့နင့်ထန်းတော့ငါဘာလာလောက်ရမှာလဲဟာဒါဆိုလို့ရှိရင်ကျုပ်ရခင်းနဲ့ဘာဖြစ်လို့ဖြတ်လာဟဲ့ငါရခင်းနဲ့မှလေပုံမကြီးမှတင်ပြီးတော့ပြန်လာတာဟဲ့ဘာဆိုတခြားနေရာပတ်ပြန်လေဗျာကျုပ်ရတဲ့ကဖြတ်ပြီးမပြန်နဲ့ဟဲ့ငါတို့ပြဿနာရှာနေရငါရွာတဲ့လားမင်းတို့ပြဿနာရှာအခုငါရတဲ့ကိုဖြတ်တော့ငါလည်းပြဿနာရှာမှာပေါ့ဒါမှငါတရားမှာပေါ့ကွာနင်လူဘဝလိုက်လားနင်လိုအကောင်မျိုးနဲ့လေငါလေးတင်လေးအောက်တော့နေကြတာမဟုတ်ဘူးဟဲ့ဟာဒါဆိုလို့ရှိရင်လည်းလှည့်ပြန်လိုက်ပေါ့ဗျာလှည့်ပြန်တော့မို့ဆိုရင်တော့ကျုပ်ကခွေးမောင်းသလိုအကုန်မောင်းထုံမှာနော်ဟာမင်းရိုင်းလိုက်လားကွာငါတို့ခွေးနဲ့နှိုင်းကြတယ်အေးတော့ရိုင်းတာပဲဗျာရိုင်းတော့မဖြစ်လဲကွာဒီမှာငါယောက်ျားဆိုရင်လက်တိမိန်းမဆိုတော့လဝါပဲနော်ဟာဖြစ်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 လူလေးလူလေးဘာဖြစ်လာလဲဘာဖြစ်လာဘာဖြစ်ရမှာလဲခမားကောင်လေကျုပ်တို့လာစော်ကားနေတာဟာဒီလိုပါ යි ကျုပ်ရွာတဲ့ကိုဝင်တော့သူတို့တွေကကျုပ်ကိုပြဿနာရှာနော်အခုကျုပ်ရတဲ့ကိုဖြတ်လာတဲ့အတွက်ကျုပ်ကပြန်ပြီးသူ့ကိုပြန်လာရှာဟာဆောတော့ငါတူမိမ့်မှန်တယ်ကွာဒီမှာမချိုခိုတနေ့ကလေခမ ्या ကိုကြာပို့ထီလို့ကျုပ်တူအားနေပြီးတော့ခမ ्या ကိုစေတနာလာပြောတာအဲ့ခမ ्या တော့မချိမနဲ့ပြောလွတ်တယ်တယ်ဆိုနေရာတိုင်းမှာတော့လေတံမြန်နဲ့တက်ဖို့ရှိပါမယ်ဗျာဟောလေခွေးဦးနဲ့ခွေးကောင်ဖတ်တိုက်မြင်ဗျာလာဟောပြန်မြင်လာပြန်မြင်လာမေပါစကားပြောရလဲမလာပြန်ဗျာမေပါပြောငါတူကိုရွာတဲ့ဒီလာပြီးတော့လေစော်ကားတဲ့ကောင်ကိုရှိုက်ထုတ်လိုက်ကွာရှိုက်ထုတ်လိုက်快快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 ဟုတ်တယ်ဒီရိုင်းစားကောင်တွေဖတ်ပြတယ်ကျောက်တော့အလိုအိတ်ဆိုင်ပြီးရောကကူးကောင်လေးလားဟေးမကူးချင်းဟဲ့အောင်ငါရတဲ့အခုထွက်သွားထွက်သွားတော့ထွက်မသွားတော့မင်းချောတဲ့ကောင်ရိုက်ထုံးပါပြန်ပါသွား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 မလာဟိုတူရပတ်လဲသာမြို့ကညီမလေးရဲ့ငွေချင်းရွတ်သစားရတဲ့အိုးဟိုနင်းတို့ကဟိုဖိုင်ဖိုင်ရဲ့တစည်းနဲ့အထုပ်ပိုးရဲ့လူကနှစ်ယောက်ဆိုတော့ဘယ်ဆက်မလဲပိတ်ချခဲ့လေကတော့တကယ်မနော်အော်ရရဒီအထဲမှာညီမအင်းကြီးပါလို့ဖုံးလိုက်မှာဆိုတော့မတိုက်ပါနဲ့နော်ဩရပါတယ်အဝိစားတွေကအထဲမှာပါတာဘာမှမဖြစ်ဘူးနော်ဟိုမလာညီမလေးဘုန်းကြီးတို့ရှေ့ရရင်သွားနေနော်ငါတို့အနောက်ကနေအထုပ်တိတ်လိုက်ခဲ့မယ်နော်တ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 ော်ထုတ်ဝိုင်းတယ်ပြောရတယ်ရတယ်ဘာမှမဖြစ်ဘူးမမီးအဲ့ဒါယောဂီပြန်လာပြီလားလာ
ไม่ยอมถ้าลีงาสิกูท่องเลยแหละโอเคเตียเอามันได้ไว้เฮ้ยยูโน่อย่าเลยမျိုးมาဆိုရင်ตะมี้ตัวซ้ายตาอยู่หลอกผิดเลยพี่เพอมี้เนี่ยแหละกูจะป้าบ่มีล่ะจ้าบ่พี่กวยลูยินน่ะไม่ตวยอูล่ะกูโดนนี่มาเจ็ดตะหลอกนี่ตีอ่ะบ่มาอามนาโอเคฮะเจ๊ซึดเต็มมาแหละฮะอ๋อยอมงาโดนอีมาเลยนูโน่ไอ้หลูမျိုးกูเอ้ากูนี่มาไม่ใช่อูฮะจ้าบ่าเลยฮะงาเนี่ยตะป่าเลยเนี่ยแหละอูโดอัญญาฤดาสรว่าปูเลยกวยอ
ဟောဒီမှာသမီးရဲ့အမေတော်ဘုံမကြီးတင်ပြီးပြန်လာပြီသမီးနဲ့အမေတော်လမ်းမှာတွေ့ခဲ့သေးတယ်ဖေရဲ့ဟင်ဟုတ်လားဟေ့ကောင်ဘင်းကဘယ်လိုဖြစ်လို့ပါလာလဲဘယ်လိုဖြစ်ရလဲဦးလေးရာဟိုလမ်းပါဟိုကောင်အိတ်ချမ်းမီကောင်နေဦးနေတယ်ကျွန်တော်တို့စကားများနေတော့ဟိုမာလာတို့ရောက်လာတာဟုတ်တယ်ဦးလေးရာအဲ့ဒါလည်းပဲဒီကောင်ကိုလေဖားရပြီးတော့လေအဲ့ဒီပါကြီးလိုက်ပြီးလားဟိုဘဲတွေဖားရအောင်မို့သူတို့တွေကပစ္စည်းတွေမနိုင်မနေဆိုငါကူတယ်ပေးတာအမေเจ้าငါမသိတာမှတ်အေးမင်းတို့ငါပြောထားအောင်ဟိုနေဦးကိုသွားပြီးအိတ်ချမ်းမီကောင်လို့မခေါ်ပါနဲ့ကွာဟိုအိတ်ချမ်းမီကောင်ဟိုအိတ်ချမ်းမီခေါ်တာအဲ့ဘာဖြစ်လဲအဲ့ဒီကောင်ကငါကျေးဇူးရှင်ဟာဒါနဲ့နေသားမအောင်မင်းတို့နဲ့ຫນွေဦးကဘာပြဿနာဖြစ်လာကြတာလဲအခုကရှင့်ကောင်ကစပြီးပြဿနာရှာတာကျမတို့ကဘုံမကြီးတင်ပြီးတော့ပြန်လာတာကိုသူ့ထားတော့ဖြတ်ပါတယ်ဆိုပြီးတော့လှမ်းပြီးရန်ရှာတယ်လေဟုတ်တယ်ဦးလေးကဒီကောင်တော်တော်ရိုင်းနေကောင်ဒီကောင် HIV ပိုးရရလေသူ့ကိုရမ်းအောင်လုပ်နေရလားမသိဘူးတော်ပါတော့ဟဲ့ပြဿနာကိုငါ့အိမ်နေယူမလာမနဲ့ဒီမှာလဲဧည့်တွေရှိနေရဲ့ဟာကိုဟောဒါနဲ့ညီမလေးဟိုညီမလေးရဲ့တငယ်ညို့သူလေးကဒီကိုအလေးလာလားဟင်ဟုတ်တယ်ဒါကညီမလေးရဲ့တငယ်ချင်းညို့သစ္စာတဲ့ညို့သစ္စာအမလေးလှလိုက်တာမြို့သူတွေနဲ့နာမည်ပေးတဲ့လိုက်တာနာမည်ပါလှတာမဟုတ်ဘူးကွာလူလဲလှတယ်နဲ့သမီးလေးကြားနေရပဲကွာဟေးကောင်းနေမင်းတို့ဘလို့ဖြစ်နေကြတာလဲဧည့်သည်အနေစားကြအောင်မလုပ်ကြပါနဲ့ကွာဟုတ်သားပဲမင်းတို့ကောင်တွေမနေတတ်မထိုင်တတ်မပြောတတ်မဆိုတတ်နဲ့စကားဆိုတာချင်းချင်းပြီးပြောရဲကွာအေးရဲလာပြီပနာလာယူပြမင်းနော်ဟွန်းသမီးလေးဒါကလေအတော်တူလေးခေးကိုတဲ့ဟုတ်ကဲ့တရားဝမ်းသာပါလေကျွန်တော်ကလေတော်တော်လေးတော့ဝမ်းသာနေရဟောโอ้ดีๆๆโหကျွန်တော်တို့တောလူတောင်သားတွေဆိုတာဟိုဧည့်သည်လာလို့ရှိရင်အရင်ဝမ်းသာကြပဲဗျာအမေအမေဟဲ့ကျွန်တော်နာမည်မှတ်လားကျွန်တော်နာမည်မိုးနာဟဲ့ကျွန်တော်နာမည်လည်းမှတ်ထားပြီဗျာကျွန်တော်နာမည်လန်းလန်းဟေးဟိုဒေါ်လီကငောက်မိတ်ဆက်ဗျာမင်းတို့လည်းပါဆိုင်လို့တော့ဟုတ်ငါလည်းမိတ်ဆက်ဘူးကဲကောင်းနေကဲမင်းတို့ပြန်ကြတော့ဟောဟုတ်ကဲ့ဦးလေးဟိုဒေါ်လီဟိုနောက်မှပဲကျွန်တော်လာခဲ့ဦးမယ်နော်ဟိုခိုင်းတာကြီးကျွန်တော်ခေါ်ခဲ့ကျွန်တော်ခေါ်ခဲ့နော်ဒါလေးဒါလေးဟိုခိုင်းတာရှိလို့ရှိရင်ကျွန်တော်လည်းခေါ်ခိုင်းလိုက်ကျွန်တော်ရှိသေးပါဟဲ့မင်းတို့မလို့ငါတရားလို့ရှိဘလူးမင်းလည်းငါတို့လည်းငေါလုံးလုံးပါဗောဟေးကောင်းလေးကောင်းလေးမင်းတို့ပြန်ကြတော့လို့ပြောနေလေသွားတော့ဟောလို့ပြန်ပြန်မယ်လာသွားလိုက်ဦးမယ်တော်ပဲတော်ပါလားတော်ပါလားဟဲ့ဟဲ့ဟဲ့ငါတို့တော်လေးတော်ပါလားကျွန်တော်ပါလားကျွန်တော်လည်းလုံးမယ်ဟိုငါအိုးနဲ့ထားခဲ့လို့ပြောတာမင်းတို့အိမ်မှာစားစရာမရှိဘူးထားခဲ့ကောင်းမယ်နော်ဟဲ့တော်ပါလားတော်တော်ပါတော်ပါတက်ပါဟောဟောလူလေးသားပါခင်ဗျသွားအောင်ပို့သေးဘူးလားဟိုဒီနေ့တော့သွားမပို့သေးဘူးပါရဲ့ဟိုမနေ့မှပဲပေါင်းပြီးတော့သွားပို့လိုက်ကောဟောဒါနဲ့ခင်ဗျဈေးအခြေအနေကဘယ်လိုလဲကွာဈေးတက်တကြရဲ့နော်ဟုတ်တယ်ပါရဲ့1200 1300လောက်တော့ရမယ်ထင်တယ်ဟေးအေးကွာခဏတည်းဈေးကောင်းမှာပဲဟေးနှုတ်မဆိုရင်ငါတို့တောင်သူတွေဘောရတော့လေခွက်ဆွဲဖို့ပဲရှိတော့တာကွာမနစ်ကလည်းကွာမိုးဘူးကအကောင်းလုံတော့နှမ်းနေရပြတ်တယ်လေအဲပဲလေးရလို့ဈေးလေးများကောင်းမလားအောင်မရဈေးကထိုးကြသွားတဲ့အတွက်ကြောင့်စိုက်ပျိုးဈေးတောင်အရင်မကြည့်ဒီနှစ်တောင်ကဘလို့နဲ့ပြန်ပြီးတော့စိုက်ပျိုးအောင်မသိပါဘူးကွာဒီနှစ်ပိုင်းမှာလည်းရာသီဥတွေကတော်တော်ဖောက်တယ်နော်ဥတုရာသီတောဝင်ပြီအခုတောတွေပြုံးလာတော့ရာသီဥတုလည်းပျက်စီးပြီပေါ့ကွာဒီကြားထဲမှာမရှိမဲ့ရှိမဲ့ထမ်းပင်တွေကိုမျိုးတုံးအောင်လုပ်မဲ့ဈေးကွက်ကလည်းပေါ်လာသေးတယ်ဗျ။ဟိုသူတို့တွေဘလို့ဝဲကိုကမရောရင်ဖြစ်တာပဲ။ဒီမှာအဘကတော့လေဘယ်တော့မရောသိလား။ထမ်းပင်တပင်ဖြစ်ဖို့ဆိုတာလွယ်တာမဟုတ်ဘူး။ဟိုအဲ့ဒီထမ်းပင်တွေကြောင့်ပဲတချို့မိသားစုစားဝတ်နေအဆင်ပြေတယ်လို့အဲ့ဒီထမ်းပင်တွေကပဲအိမ်တော်ပြိဘောကတွေကိုအသုံးပြုလို့ရသေးတယ်ဗျ။ပြီးတော့ဒီထမ်းပင်တွေဆိုတာအညာဒေသရဲ့ပြရုပ်ပစံဆိုတာ3လိုင်းကုန်ပါလေဗျာ။အော်အဖဟိုအဖလည်းဘသူတွေဘလောက်ပြေးပြေးမရောင်းနဲ့တော့ဒီထမ်းမင်းတွေ။အော်လူလေးရာအညာသားသကရှာပြားမဟုတ်ပါဘူးကွာ။ရင်းနေရပြောတာငါပြောယုံသားမှာ။ဟိုကြုတ်တစ်ခုစဉ်းစားထားတော့ရှိတယ်ဗျာ။ဟင်။ဒါပဲနဲ့စိုက်ပျိုးအဆင်ပြေဖို့အတွက်ပစံချင်ကောင်းမလားလို့။ဟာလူလေးရာလည်းကွာအဲ့ဒီတော့မင်းကိုပြစ်ပယ်ထားကြတာလေ။ဘသူကမင်းကိုပစံချီပါတော့။
အခု ရွာထဲကို လာ ချီတဲ့ သူတွေက ရွာထဲက လူတွေက ချီတာ မဟုတ် ဘူး အဖွဲ့စည်း တစ်ခုက လာ ချီတာ တဲ့ ပြီးတော့ အဲ့ဒီ အဖွဲ့စည်းက အဓိက သူတို့ရဲ့ ရွေချက်က တောင်သူတွေ စီးပွားရေး အဆင်ပြေဖို့ ဟို ပြီးတော့ ဟို သူတို့ ပတ်စံကို ယူထား ပြီး ပြန်ဆက်ဖို့ ပဲ အရေးကြီးတာ တဲ့ ဖြစ်နိုင်ရင် တော့ ကွာ အကျွေး ပြူတာ အကောင်းဆုံး ပဲ အကျွေး ထူရင် ခွေး နဲ့ တူ တယ် တဲ့ အကျွေး တို့ နင်း ရင် လည်း ပဲ ကျွံ ဖြတ်တာ နဲ့ အတူတူ ပဲ ကွာ ကျုပ် လည်း မချီး ချင် ပါဘူး ပါရဲ့ damage lolo de asin pi wa di tani bae shi de lo ba e le da so na lu le tbo ba ya kwa ho da ne ho ywa de ho lu le taw phit ba ma la a ba bae twa la ya ma sha ba de ba ye u su gu sai kya ma la e ba kwa a ba pyatana tat ma so lo pyo da ma ma so yin ma de ba ye chauk ka lo bae daw ma pyatana sa ma sha ba ke ho chauk thain wi bae cha la ya มาละมาโตมาละบ่เนี่ยเอาดิมาละมาโตเอ้ละละบ่เนี่ยมาละเนี่ยอ่ะเอ้ตัวบาแล้วจ้ะเลยมาละแล้วแต่ไปเนี่ยเดี๋ยวก็ตัดไม่ทุบทีโกเนี่ยเลยโหหลาซะเนี่ยเลยส่วนไม่ทุบแต่ดิไม่ทุบแต่ดิไม่เนี่ยมาชุบเลยหุล่ะบลูชี้อ่ะเลยอ๋อตองดูเดียวใส่ปิ้วซะเยอะม่าเรามีโหชี้ตะหลอ เตอีก้าก็บ้าต้องลงเลยอืมอตัวอ่ะอ๋อตัวอ่ะเตยอ่ะมาเปียกขวัญเสร็จไปท่าแล้วเว้ยหุล่ะอ้าวสู้อตัวอ่ะตลอดตะตาอ่ะเว้ยเนาะโอเคอ่ะจังตองนี่ล่ะชี้จ๋าดูพักเค้กโกเมี้ยเอาปะสันน่ะชี้จ๋าก่อยอ๋อไม่เข้าหรอกดอลลี่เด้มาโม้หน่อยชี้สู้จังเราเอาพอไล่ล่ะไปอ่ะเก้ล่ะเมี้ยเป็นเอกาชี้ เอ้ยเอ้ยเอ้ยก้าวบ่หลอกชื่ออ่าเตเอก้าวงาตองลงชี้ได้ดิเอก้าวงาบ่รู้ชี้มั้ยล่ะเอ้ยเตเอก้าวงาตองถ้าสู่เอก้าวสู่2000ชี้อยู่ได้บ่ต้องเลยบ่ลุกชี้โลยามละแกตั้วๆๆๆตรงๆเท่าแต่กองนะกว่าอ่ะตรงนี้จังว่า4ก้าวชี้เด้4ก้าว4ก้าวมาละมาดู ဟိုတော့ချူပင်းနာကောင်မလေးอ่ะတော်လှပါလားကွာချစ်စရာလေးတော့အေးပြအသားလေးရယ်ဝင်းွားနေရပဲဒီလောက်လာတဲ့မိန်ကလေးဒီကောင်မတခါမှမမြင်ဘူးပြဟုတ်နေပြကျုပ်ကတော့ဒီညတော့အိမ်မှာလှလာရင်မောက်ပြပြဟုတ်ပြမင်းကိုယုံနဲ့ကိုတန်တန်မပြောဘူးဒီမှာဒီကောင်မလေးနဲ့မင်းယုံနဲ့တူးတူတော့တန်းလို့လားဟာဆရာသမားလေရုပ်ဆိုးသူနဲ့ရုပ်ချိုးတဲ့သူမချစ်ကြဘူးလို့ဘယ်ဥပဒေထုတ်ထားလို့လဲဘယ်ဥပဒ
ကိုမဘလောက်ရှိတယ်ဆိုတော့ကိုရဲ့ပိုင်ဆိုင်သမားတွေတော့မှ तू ကတိတော့ညာရေးလားလေကွာဘာလဲပတ်စံရှိမလို့လားဟုတ်တယ်လားဒီနေ့ကောမနေကလဲဟောထုံးစံတာ10ရက်ပေါ့ဗျာကျွန်တော်တော့3ရက်ကပဲနော်အဲ့ကျွန်တော်တော့3ရက်လေဗျာညာရေးသူတို့တက်ကောနေအာမခံပါလားဟိုဒီကောင်တွေတော့ကျုပ်အမခံတော့ဘယ်သူကအမခံပါတော့ကဲကျုပ်ကအမခံကဲလာလာအမခံပြီးမှသူရှိရင်ရပါတယ်ဟာဟဲ့နေဦးရမင်းကငါ့တော်ရုံဘာလာလို့တာပတ်စံလာရှိရလေမင်းကပတ်စံရှိမဲ့ဆိုမင်းကအမခံပြီးမှလူရှိလို့လားဟဲ့ကိုပြစီကိုလာပေါင်းတော့ဘာအမခံသွားလို့လဲဒီကောင်တွေကပတ်တော်ပြင်းနေပြီဟဲ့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 ဒီတော့ဘာလို့လဲတော့သွားသားမှာဝါမင်းကအတော့နာတိနေပါဦးမယ်ဟဲ့ဟဲ့မင်းစကားပြောကြည့်ပြောတော့မင်းငါးကြောက်ကြည့်ရအောင်ပါမင်းဟဲ့ဟဲ့ငါ့မှာလာပြီးပြဿနာလာမရှာနဲ့မကြောက်ခွာရှာလာမဟုတ်ဒီကောင်တွေရှာလာမမြင်ဘူးလားဟုတ်သားပဲကွာအားနေတဲ့သူကိုအားကြည့်တယ်ကွာအနိုင်မယူခြင်းသားမှလည်းဒါနဲ့လူမလုပ်လားဟုတ်ကျုပ်ပတ်စံလာချီတာပါဗျကိုနေဦးကပတ်စံချီမယ်ဆိုအာမခံပြီမဲ့သူရှိလို့လားပတ်စံချီတာအာမခံတဲ့သူရှိမှချီလို့ရမှာဟုတ်တယ်အာမခံပြီမဲ့သူရှိမှချီလို့ရတာပြေတော့တကောင်းကြောက်ကိုဘသူကအာမခံပြီပါတော့ဟဲ့အကုန်ကုန်ခဏနေပါအောင်ပတ်စံဘယ်လောက်လို့ရလဲ3သိန်းလောက်ပါဗျကျုပ်မှာဟိုရာရှိရေကတော့ရှိပါတယ်အဲ့ဒါစိုက်ဖို့အတွက်ပတ်စံလို့တော့ပါအဲ့ဆိုရင်သူ့ကိုရုံအမခံပေးလို့ရမှာလေရုံကဒီရောမဟုတ်တော့အမခံပေးလို့မရဘူးဒါဆိုလို့ရှိရင်ရုံပတ်စံเนี่ยတသက်ချိလိုက်မယ်လေရလိုက်အဲ့ဒါတော့ညီမပေါ်ပဲလေခင်ဗျာပါနော်ယူဘာမဟုတ်ဘူးယူဘာမဟုတ်ဘူးငါသမီးတငယ်ချင်းစီကနေပတ်စံချိပြသားရင်အရင်ရောတော့ပြန်ဆက်မယ်နော်စိတ်ချຫນွေဦးဆိုတဲ့ကောင်အတိတ်ဘဝကြောင့်ဒီဘဝမှာဒီလိုနေရပါမယ်နောင်တန်တရားအတွက်ကဘာကြွေးမှကြုတ်ယူသွားမှာမဟုတ်ဘူးမလီပြောလိုက်နော်ជីជីချက်ချက်ညီတို့မရေးစားရသွားပြီနော်ဟာ
တူတော့ဟာလာမောတာပါရဲ့ပါရဲ့ဒီအမနဲ့ကလည်းတခြားဘယ်မိမမှချစ်ဖို့မစမ်းနဲ့ရှင်းတယ်နော်သူဆိုတော့တိကျတယ်တိပွင့်တယ်ပွင့်ရပါဘူးဟဲ့ငါတို့မျိုးကပွင့်မယ်မျိုးမဟုတ်ဘူးငေါမျိုးအခုအခုနိုင်ဘူးလေမာကြီးတို့ပဲမောက်အောင်မိမမပေးစားနိုင်ဘူးဆိုအဲ့တော့မောက်ယောက်ျားရှူမလို့ပေါ့မောက်ယောက်ျားပါလို့ကလည်းမီးတို့ဒိတ်ရနေတယ်ဟာငါဒီမိမလေးဘတ်တာကိတ်နဲ့လွဲပြီးတော့နှစ်ရာတာပလာတာနဲ့ညားရမယ်ဟဲ့ဒီလိုလေဆောလေ living together နေရအောင်ဖေးဖေးဘုံကျူးပြတဲ့ဒေဝီနှမျိုးနွယ်ဆိုတာအခုငါတို့ရောက်ရောက်နေတယ်ကောင်မလေးမျိုးပြောတာလားမသိပါဘူးကွာလှကြကားတော့လေညဘက်လှတော့သလိုပဲဟိအောင်ကြီးအယမ်းကိုမိုက်တာကွာဘယ်လိုလဲကြာဟိုတရားလုံးမှရှိတဲ့ကာလသားတွေကလည်းအဲ့ကောင်မလေးကိုမျက်စိကျနေကြမှာဆိုတော့ကျွန်တော်တတ်အပ်ပြောရင်ဆရာသမားကိုကြည့်ရတာအဲ့မျိုးသူလေးကိုကျွေးနေပြီထင်တယ်ကျွေးတာမှရိုးရိုးကျွေးတာမဟုတ်ဘူးဟိအောင်ကြီးငါရဲ့ရင်နဲ့ဥရဲ့အသေးတဲ့နှလုံးနဲ့ကြောက်ကြတဲ့ဟိုကလေးတလက်လက်တဖက်ဖက်နဲ့ကိုကျွေးတာကွာကျန်သမားကလည်းကျွေးလေကျွေးနိုင်လုံးမှဆရာဆရာသမားရဲ့အတင်းနှလုံးကဒီဖြောင်းနေတယ်ပြထုထန်တာအောင်မင်းနေရွာထဲမှာရှိတဲ့မေးပြောအားလုံးကလည်းဒီကောင်မလေးတော့ကျွန်တော်တည်းထားအောင်ဆရာလေးဘာကွာဒီကောင်မလေးကမင်းတို့ထားရမယ်ဘူးလို့ပြောထားတယ်ပြောမင်းအိမ်မှာမှန်မရှိဘူးလားမှန်ပြောမင်းရုပ်ကိုမင်းပြကြည့်ရမ်းကိုနဲ့တန်ရတန်ရမမှန်ဘူးမရောမိမင်းသမီးမင်းကလေးတွေအားလုံးနဲ့မှာငါလှပါတယ်ဆိုတဲ့အလှပကလေးလေးတွေမှာရွေးကြိုက်တာချင်းချင်းတူတူမူးရင်ပြီးရောဆိုတဲ့တည်းမှာငါမပါဘူးကွာဘောပေါ့လှရမယ်ညာတာခက်တယ်တဲ့ဆရာသမားရဲ့ဟုတ်ကြအဲ့ဒီမျိုးသူလေးကအချိန်တန်လို့အိမ်ပြန်သွားရင်ဆရာသမားပဲလွမ်းပြီးကြံခဲ့မှာနော်မျိုးသူလေးနဲ့ပတ်သက်လို့ကတော့လွမ်းပါသေးကြွမ်းပါသေးကွာလွမ်းသမားဘွဲ့ကိုလည်းခံယူရဲတယ်ကွာပြောလဲပြောတတ်ပါပဲဆရာရဲ့လက်တော်သားတေလို့ဝင်စားသလားအောင်မရတယ်ဘာတွေကကြွယ်ကြီးရအောင်ကွာမရအောင်နော်ငါလိုက်မယ်လို့ပြောပြီးသားနော်ပြီးတော့မိဘုံဆောင်လည်းပြန်ကြည့်ပါဘာလားမရှိစားမရှိနဲ့မင်းလိုက်လည်းရမှာမဟုတ်ပါဘူးကွာဘာကြီးအဲ့ဒီလိုကအေးဗျာဗျာအဲ့ဒီကလည်းတက်တက်နေခါနဲ့ပြောနော်ချက်ငါမှာဘာမှမရှိဘာမှမရှိငါမှာအစ်ရှိချက်ချက်ရတော့ငါလိုက်ကိုလိုက်တာပြောငါချစ်ပြရပြီကွာအဲ့ဒါလေးကိုဦးသားပေးပါကွာနေနေနေဒီကိစ္စမှာတော့မင်းကငါဦးစားမပေးနော်အဲ့ဒီယွန်းတစ်စားဆိုတဲ့ကောင်မလေးကိုငါမြင်မြင်ချစ်မိသွားတာကွာဟာယောမင်းချစ်တယ်လို့ငါလည်းချစ်တယ်လေကွာယောဒီမဲ့ငါအချစ်ကလေးတရားစီမှာတပွန့်ပွန့်နဲ့ပန်းလေးပါကွာမင်းအဲ့ဒါတော့မင်းကဦးစားပေးမှာပေါ့မင်းလည်းမင်းချစ်တယ်လို့ငါလည်းချစ်တာပဲနော်သူ့အတွက်ဆိုရင်ပင်လယ်ကြီးကိုမီးရှို့ရမီးရှို့ရကောင်းငင်နဲ့မြေကြီးကိုနီးစက်အောင်ဆွဲဆန့်ဆွဲရငါအဲ့တလောက်တိအောင်ချစ်တာကွာအဲ့တလောက်တိအောင်ငါသူ့အတွက်ကိုလှုပ်ပေးမှာဟာမင်းကချစ်တယ်ဟုတ်တယ်ငါလည်းချစ်နေရလေအဲ့တော့ဘယ်လိုလုပ်မှာလဲတော့မင်းငါ့ကိုတော့ဦးစားပေးရမှာမရဘူးပေးနေမရဘူးပေးနေဘူးကွာမင်းငါလည်းချစ်တယ်ကွာပြောင်းလေမင်းတို့တချစ်ချင်းနဲ့ဘာလို့ဖြစ်နေရတော့ဘာဖြစ်ရမှာလဲဗျဟိုဒီကောင်ငပင်ယူဗောဟိုမျိုးသူချောချောလာလာလေးကိုမတန်မရာတွေမှန်းနေရဟေ့မင်းမတန်မရာစကားမပြောနဲ့နော်ယာသူဝင်နေတဲ့မှာတော့မာလေမင်းကူတာနဲ့ပပောက်လေအဲသူတို့တော့ညာသေးတယ်ဟေ့ငါမင်းကူတာတော့ရုံမစိုးသေးဘူးကလိုက်လို့ရတယ်လိုက်လို့ရတယ်နော်ဟေ့နေမင်းတို့တရားမှလိုက်လို့မရဘူးအဲ့ဒီကောင်မလေးကိုငါလိုက်ဖို့အတွက်အခုတည်းကပြောနေတာဟမ်ကိုမြားကြီးကဂျိုးတဲ့တောင်လိုက်မယ်ဟုတ်တယ်မင်းတို့ရှောင်းလိုက်တော့ဒီမှာရောက်နေမရက်စီကမင်းတို့တက်စားစားရအားလုံးတားတယ်ရုပ်ရည်ရောအနေထားဒီမောင်းကတော့ယောက်ျားပြီးသားအနေထားကတော့ရွှေဘဖြစ်နေပြီရောအချင်းမများကျင်တော့ဝုံဝံရွှေဝဝေးရှောင်းလိုက်တော့ဟုတ်တယ်ဟိုအဲ့ဒါလို့တော့မလုပ်ပါနဲ့ကိုမြားကြီးရဲ့ဟိုကိုမြားကြီးကကျွန်တော်တို့ရဲ့စာရင်ပို့ပြီးတော့ဟိုစော်ကြွေပါလေဗျဟိုကျွန်တော်တို့ကအခုမှဖိုးဝင်ကစားပန်းလေးတွေပါဟိုကျွန်တော်တို့ဦးစားပေးပါနော်ဟုတ်တယ်ဟုတ်တယ်เอลิมินูเอาหลอกขึ้นมาတော့งามินูอควินิตะคู่ไปมั้ยไอ้กองมาเลี้โอมินูนี่อสวนซะชีตะหลอกจูซาจิทําไมงาเยฉลอกเนี่ยยัดตั่นนี่มาหมอบุเนาะงาแลเสร็จพี่ตั้วนี่มาไอ้จาเนี่ยมากองมาเลี้ยงาบักกูจุยพี่ยายซินลาโดก็တော့มินูนี่ลุ่ยมิโลดาออมเลยหอบมั้ยอ๋อโอเคโอเคยายจาไปเปียโอ้ถ้าสมมุติจนเราด้วยไล่ไปเนาะไล่ไปเนาะไล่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 ไม่ออกไม่ไล่เบยกูไม่เปลี่ยนจิတရားကိုတေးဆိုအဖေကိုသားဆဲဆွေမျိုးတဲကဓမြတိုက်မရဲတော့သောတာပန်မကောင်းကြံကသမာဓိရွှေရှိမှလူလိမ်မှလိမ်နိုင်မှတစ္ဆာရှင်ယူသားသူကိုအယူလို့ထင်ဖေဖေကိုလေရှင်ကမေးကြရှိလို့တဲ့
ฮะไม่รู้เลยดูมาอีกยาตรงนี้ทุบปัดดีเป็นไม่จริงน่ะล่ะยูยาจะรีดไปไม่จริงน่ะล่ะตลอดเมียๆก็รอเลิกลาทาไปเลยกูอ่ะว่าจะเนี่ยเลยปะสันลาชีเอกูเนี่ยอยู่จ้องตีจินน่ะวะมองดูอยู่จ้องตีจินน่ะฮะบาเลยดูมาอีอ่ะมองดูอยู่ปะสันฉีทาเลยเปียไม่อยากมาสู้หรอกอ๋อไม่เข้าป่าวอ๋อไอ้เนี่ยปะสันฉีไล่ได้สัวเลยตะมิตุกูหนีไล่ตามาตุเสียเปียไม่ต้องมาอ๋อถ้าสู้บาเมียตีจินรู้เลยดูมาอีอ่ะมาล่ะเปียๆโหล
ဟုတ်တယ်ဒူမာကြီးမောင်နှွေဦးရဲ့မိဘတွေက AIDS ရောဂါနဲ့ဆုံးသွားသွားကြတယ်ဒါကြောင့်လည်းမောင်နှွေဦးကိုတစ်ရွာလုံးက HIV ကောင်းဆိုပြီးပြစ်ပယ်ထားကြတာပေါ့ဟုတ်တယ်ဟာအဲ့လိုမျိုးဝိုင်းပြီးပယ်ထားလို့လည်းနှွေဦးကမချင်မနှက်တွေဖြစ်ပြီးတရားလုံးနဲ့မတည့်ဖြစ်နေတာကိုနှွေဦးရဲ့မိဘတွေကဆုံးမသွားကြပြီလားယင်ပြီးတော့ဦးနဲ့ရောသူတို့နဲ့ရင်းနှီးလားယင်သိသိတာပေါ့ဒူမာကြီးမောင်နှွေဦးရဲ့မိဘတွေနဲ့ဦးနဲ့ဟာတရွာထဲနေတရေထဲတောက်ခဲ့ကြတယ်ငယ်တငယ်ချင်းတွေပေါ့သူတို့မိသားစုဟာစင်းရဲချို့တဲ့တိတ်တနာပြာကောင်းလာဟေးလောအောင်ရေနော်ကာမီရောက်ရိုက်ပါမီရောက်ရိုက်ပါအိုးကနာပါလေကနာပါအော်ဒီသားမလေးစောင့်နေရခုထင်ပြီးကြသေးဘူးလားဟုတ်တယ်မိမကြီးတားတော်တော်အဆုံးမတာပဲကွာကောင်းတယ်ကွာခလေးဆိုတာအဲ့လိုစောင့်မှကျမ်းမကြီးကောင်းတာကွာသူစောင့်မတာကြီးမကြည့်ဘူးကိုပင်မန်းနေမှာပေါ့တားရဲ့အဖေးနာလုံးလေးနားပါစီရပါတယ်မိမရဲ့နောက်ကြအလုံးနာလုံးလေးတားကစော့ရမှာလားဟုတ်တယ်ဘယ်လိုရှိလဲမရသားနဲ့မကားဘူးအကိုအလုတ်ကဘယ်တော့သွားမှာလဲဒီတင်းနဲ့တွင်အင်ဂျင်ကင်ပြီးတာနဲ့ပြန်ထွက်မှာကွာဘာဖြစ်လို့လဲအိမ်မှာပတ်စံမရှိတော့ဘူးအခုတော့မှပဲအကျွေးသွားဝယ်ပြီးတော့ပြန်လာတာစိတ်မညစ်ပါနဲ့မိမရဲ့သားနဲ့မရအောင်ယောက်ျားဝအောင်ရှာကျွေးနိုင်မှာလေကွာပြောတာပြောတာပါကို့လိုဆိုစားရတာမျိုးမကြပါဘူးဘာဖြစ်လို့လဲကွာအဘွားကောင်းအောင်လဲရတာလေအမြင်များတာပေါ့စိတ်မပူပါနဲ့မိမရဲ့ယောက်ျားဒီလောက်ကလုံနေကြပါမိသားပိုက်စားလဲသားပိုက်စားအမေထမင်းချက်တော့ကျွေးမှာပေါ့ခဏလေးနော်ဒါအမေထမင်းသွားချက်လာအောင်နော်ကဲအဲ့ဒါဆိုလို့ရှိရင်အမေထမင်းချက်တော့သားနဲ့အမေပြန်ဆော့ဟုတ်ပြီလားကဲလားသားမယ်ဒီမှာအေးထမင်းချက်တော့သားပိုက်စားလေးကြီးလားဟုတ်မလားကာလာရဲ့တွေမှာမိမိသားစုစားဝတ်နေအဆင်ပြေရလားပေါ့မပြေပါဘူးဆရာရေကျွန်တော်တို့တွေကတစ်နေ့လုံးမှတစ်နေ့စားရမှာပါကာနာရဲ့ရက်ဆိုလို့ရှိရင်ဘယ်ပဲချိန်မှစားရတာပေါ့ကျွန်တော်မိမကတော့ကျွန်တော်ပေါ့တော်တော်တောင်းဝင်ကြည့်လားဗျသူကအငတ်ခံခံလိုက်မြင်ကျွန်တော်တို့သားဗမယောက်ကတော့မရှိရှိတာရှာကြံကြည့်တာဗျအဲ့လိုနားလိုက်လို့ရှိရင်တော့ကောင်းတော့ပါကွာဟောမိမကတော့ရမ်းလက်ဖွာရေကျ ှစ်ပါကရှစ်ပါကဟုတ်ကိုပြန်လာပြီမသားသားဖေးပြန်လာပြီဟင်ကိုဘာဖြစ်လာလဲအိုးဘာဖြစ်လာလဲအခုလူကားကိုကားကြီးရောက်ဝင်တိုက်သွားတာကွာအဲ့ဒါကိုလည်းဒဏ်နဲ့ရတာအမှုရွာပြုံးမှလာရင်မဖွင့်ပါဘူးကွာပြီးတော့သူတို့ဘက်ကမှားတာလေအခုလူကားကိုလည်းရောချေးပြီးပြေးသွားပါလေသူ့တော်မှပဲကိုယ်တိုင်ပဲစေးုံလိုက်ဖို့လေအခုသူတို့အင်အားလူတွေရောက်လာပြီဆိုမှစိတ်ချလို့သူလည်းအိမ်ကိုပြန်လာအဲ့လူကကိုယ်ကိုစေးဖို့တွေပါရင်ပြေးလိုက်ဘူးလားသူကြည့်ရတော့ပြေးမဲ့ပုံပါပဲကွာပြီးတော့အခုလိစာကိုလည်းတောင်းတယ်ရောက်လိုက်လာခြင်းကိုတဲ့ဒါပေမဲ့ပတ်စံယူလို့ဘယ်ကောင်းမှမလဲကွာตุ้มมาเลยอปูนี่แหละอะคูกูเปลี่ยนลาတော့ตุ้มไม่ติดอูกว่าแกกูไอ้หมอมานานาหนีนี่ไล่เนาะลาๆๆไอ้เนี่ยนี่ตดๆๆเนี่ยเบี้ยเปลี่ยนซิวะพี่เปลี่ยนลานี่ตาบาพี่โหลไม่เข้ากูโกยหมองนี่บ้าผิดเนี่ยวินหมองวินหมองบาพี่ล่ะ
တချောင်းလုံးနဲ့ပြင်နေကြပြီ။ဟောမဖြစ်သေးပါဘူးကငါပဲလိုက်ပြီးမှဖြစ်မှာ။ကိုမဒီမှာချက်နေရေကိုထွေးပါလာတဲ့တော့ဟေးငါဒီမှာဟာလာပြီလာပြီဝင်းမမင်းနေမကောင်းဆိုဘာဖြစ်လဲဟုတ်တယ်တကယ်ချင်းဝင်းနေလေခဏခဏသွားတယ်ကွာပြီးတော့ရေုံနေလေပေါက်နေတယ်ကွာပြီးစေးကန်းလေးပါလေပြမကြည့်ဘူးမပြတော့ပါဘူးကွာစက်စည်းလေးတောက်လိုက်လေပြီးသွားမှာငါသဘောအရာပြောရရင်တော့အနာသီးမှာစေးရှိမှာဆရာဝန်နဲ့ပြကြည့်တာအကောင်းဆုံးပဲကွာပြတော့ပြကြနာမကိုထွန်းရဲစီးဘောကမှမရှိတာကဲငါမှပါသေးတော့ပြခဲ့မယ်ဆရာဝန်ကိုပြကြင်အောင်ပြနော်နောက်လိုရင်လည်းပြောအောင်နော်ကျေးဇူးတင်ပါတယ်တကယ်ကြီးဟာငါယောဂပြောက်လို့အလုပ်ပြန်လုပ်နိုင်အပီဆိုဒ်ငါပြန်ဆက်ပါမယ်ကွာရပါတယ်ကွာမင်းနဲ့ငါနဲ့တကယ်ချင်းအချင်းချင်းနေပဲမင်းနေကောင်းမှအလုပ်လုပ်နိုင်မယ်အလုပ်လုပ်နိုင်မှမင်းမိသားစုဘွားကြီးပျော်ပျော်ရွှင်ရွှင်နေရမှာဘောကွာငါသွားမယ်နော်ဆရာဝန်တော့ပြပြအောင်ပြလိုက်ဒီပါတကယ်ကြီးဟာငါအခုပဲတော့ပြင်ခိုင်းနေပါမယ်။အေးငါတော့မယ်။ကဲမင်းမဟိုဆရာဝန်တော့ပြင်ပြီးပါကွာနော်။ခင်ဗျဖြစ်နေရဘယ်လောက်ကြာပြီလဲ။နှစ်ပတ်လောက်ရှိပါသေးတယ်။ဖြစ်ဖြစ်ရင်ဘာဖြစ်လို့စီးကန်းလာမှာပြ။ငွေကြီးအစင်မပြူလို့ပါဆရာ။ခင်ဗျအခုတော့ဘာလို့စားလဲ။လေเจ้าကနာနေလို့ဘာမှကောင်းကောင်းမစားနိုင်ပါဘူးဆရာရဲ့ပြီးတော့ဝမ်းနေလေခဏခဏတော့ရတယ်ကောင်းပြီလေလောလောဆယ်ခင်ဗျာဝင်းပေးဖို့နဲ့အစာစားနိုင်ဖို့အတွက်တော့ကျွန်တော်စီထုတ်ပေးခဲ့မယ်ကျွန်တော်သဘောပြောရရင်တော့ဘာယောကလဲဆိုအတိအကျတည်အောင်ခင်ဗျာသွေးစစ်ကြည့်ဖို့လိုမယ်ဆရာကောင်းတယ်လို့လာလို့ပါဗျာခင်ဗျာမျိုးသားကိုစီထုတ်ဖို့နဲ့သွေးစစ်ဖို့အတွက်ကျွန်တော်ရင်သွေးလေးနည်းနည်းတော့ပေးเจเนี่ยตะบี้เปลี่ยนเลยสิอ่ะอ่ะสุเลยมีมันตั๋วได้แล้วดีกว่าโอเคเอาไปเอ้ยโกจะมาเสียจ๋าล่ะพี่เสียจะมาอยู่จ๋าไปผิดล่ะเลยเสียกูจนว่าบาผิดตาเลยเสียกูบาโยกาเลยเลยเสียขะเหมียวมาไอ้ช่างมีโบชื่อนี่เลยนะไอ้ช่างมีโบโหโหเหยล่ะเสียเอ้ยเตจาลุล่ะเปียเตจามาเลยไอ้ช่างมีโพสติฟขึ้นนี่เลยอ่ะสุบรู้จักมั้ยเสียเสียมีความหมองเปียဒီခေတ်မှာတော့ဒီယောဂကိုယ့်ရနေဒီဆေးမရှိပါဘူး။ကိုယ်မှာရှင်တော်ရောက်လာပဲ။ကျမပေါ်မှာရှင်သစ္စာမရှိဘူး။ငါနေလို့ပေါ့သစ္စာမဖောက်ပါဘူးဟာ။ရှင်သစ္စာမဖောက်ရင်ဒီယောဂဘလို့ရလာမှာလဲ။ရှင်မကောင်းတဲ့မိမိုင်းနဲ့လိုက်စားနေလို့မို့လား။ငါဘယ်မိမိုင်းမှာမလိုက်စားပါဘူးဟာ။ပြီးတော့ငါဒီယောဂကိုဘလို့ရလဲငါကောင်ကလည်းမသိတော့ဘူး။ငါ့ကိုယုံပါဟာ။ဒါဆိုရှင်ဒီယောဂဘလို့ရလာလဲ။ကျမနဲ့ကျမသားလေးဒီယောဂကုဆတ်သွားရင်ဘယ်လိုလုပ်မလဲမသိဘူးငါမသိတော့ဘူးဟာငါတိတာငါမိတာစုပေါ့ငါဘယ်တော့မှတက်စားမဖောက်ဘူးဟာငါပြောတာကိုယုံပါဟာနော်မယုံမယုံရှင်ကျမရှင်ကုထွက်တော့ထွက်တော့ထွက်တော့ငါရှင်ပြောင်းရုံနေပါဟာဟိုခုနကငါရှင်ပြောင်းရုံဟာအဲ့ဒီယောဂဆိုရင်မောင်မျိုးရဲ့မိပါတွေဟာရှေ့စဉ်နောက်စဉ်ဆိုသလိုစုံမသွားခဲ့တယ်ခိုကိုရမယ်ဘုံကြောင်းမှာကတ်နေတယ်ဒါပေမဲ့လည်းကောင်းကောင်းမွန်မွန်မလီခဲ့ရပါဘူးပြေပြေခုလိုခင်ဗျားဒီလိုဇောင်းကြီးလူတန်းကကြာတော့တယ်ကျုပ်ဝမ်းသာတယ်ဗျာကျုပ်လည်းလူကျင်တယ်ဗျာဒါပေမဲ့ကျုပ်ကခင်ဗျားလိုလိုမချမ်းသာဘူးဗျာထတ်တက်စားနေရတဲ့ကောင်ဆိုတော့မလူနိုင်ဘူးကြည့်ကျုပ်တို့လည်းချမ်းသာလို့တော့မဟုတ်ပါဘူးဗျာဒီလိုပဲစူဆောင်းပြီးလူတန်းရတာပဲဗျာဟေးအမေမကြိုက်ဘူးဘလို့ကြိုက်နေရဲကွာမင်းပြေးပြမင်းငါကြောင်ဆင်းပြသားဘာကြောင်းအောင်မှမရှိဘူးနော်ကြောင်းလာပြီးဆွညိုက်ပြရကုသိုလ်နဲ့အကုသိုလ်ဖြစ်ပါရဲ့ကွာမင်းလူကိုင်းမှုဒီချိန်ကိုင်းတာတနာတယ်ကွာတနာတယ်သိလားငါဆိုမင်းကွာခလေးတယောက်ကိုအဲ့လိုမှပြောသင့်မဘူးကွာဟာဘာတည်းရမင်းဘာတည်းလို့လဲဒီကလေးရမိပါတယ်အိတ်ချက်မျိုးရောက်ကနေဆုံးသွားတော့တာကွာက
ဒီကလေးကလည်းဒီယောဂါမရှိဘူးလို့မပြောနိုင်ဘူး။အဲ့ရင်ဒီယောဂါဆိုတာမိဘမှာရှိတိုင်းနဲ့သားသမီးမှာရှိတယ်လို့ပြောလို့မရဘူးကွာ။နောက်ဆုံးထီယုံကန်ယုံလောက်လည်းပဲယောဂါမကူးနိုင်ဘူး။နန်းယုံရှုံယုံဆိုရင်လည်းမကူးနိုင်ဘူးကွာ။ဒါကြောင့်ဒီကလေးကိုမင်းခေါ်ထားပါလားကွာ။ငါတငယ်ချင်းရဲ့သားပဲကွာ။ခေါ်ထားချင်တာပေါ့။ငါမိမလက်မခံလို့ကွာ။မိမမှာလက်မခံရင်ငါလည်းလက်မခံနိုင်ဘူးကွာ။ကဲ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 ဒီမှာအဲ့ကလေးကိုဘယ်သူမှလက်မခံနိုင်ဘူး။ငါလက်ခံငါပူးသားမယ်ကွာ။ဘတ်တတော်ကကန့်လာမယ်ဟေး။ဟေးကြိုက်သူလို့ဖိနိုင်တယ်ကွာနော်။ကွာဘာမှအမငယ်ဒီနေ့ဆိုက်ပြီးတော့လူလေးကိုအဖမွေးသားမယ်ဆောက်ဖြောက်ဆောက်ပြီးတော့မွေးသားပါပေါ့လူနဲ့ပဲမောင်လေးဦးကိုကိုဘတက်ကမွေးသားခိုင်းတယ်မောင်လေးဦးလူပြောက်ကအော်လေတော့ကိုဘတက်ကထမ်းမဲ့ဘက်ကပြောက်ကြဒုက္ခိတဘဝကိုရောက်တော့တယ်ဒါဖြင့်ကိုနှုတ်ရဲ့ဘဝတော်တော်တနာစရာကောင်းတာပဲနော်ရှင်ဝါဒတနာနေရနှုတ်ဦးကိုတွေ့ရလုံးကဘယ်သူမှတနာမဟုတ်ဘူးလေဘယ်တနာပါမလဲအိုက်ကောင်ကအချိုးကလည်းမပြေးအိတ်ဆိုင်ပြီးဘိုးကလည်းရှိနေတော့တရားတော့သူ့ကိုဆေးပေါ်ကြောပဲဘယ်လောက်ကြမလဲဟောတမင်းထင်တော့ကိုနေဦးစီမှာအိတ်ဆိုင်ပြီးဘိုးမရှိတော့ပါဘူးတမီးကဘာသိလို့လဲသူ့မိဘတွေကအဲ့ယောဂါနဲ့တည်သွားတာသူ့ရှင်မှာရှိမှာပေါ့သူ့မှာဒါအိတ်ဆိုင်ပြီးဘိုးရှိခဲ့မယ်ဆိုလို့ရှင်အခုချိန်ကြီးဒီလိုမျိုးအသက်ရှင်ပြီးနေနိုင်မှာမဟုတ်ဘူးဟောသူ့မိဘတွေအိတ်ဆိုင်ပြီးယောဂါဖြစ်တဲ့အချိန်ကသူ9နှစ်သားလောက်အရွယ်ဆိုတော့ကိုနေဦးကိုဒီယောဂါမကူးဆက်နိုင်တော့ပါဘူးဒီယောဂါကအသားချင်းထိရင်တော့ကူးတယ်ဆို။ဟုတ်ဒီယောဂါကအသားချင်းထိအောင်လည်းမကူးပါဘူး။ကဲငါမပြောဘူးလား။ဒူမာကြီးမင်းတော်ကလေစာမဖတ်ပေမဖတ်နဲ့ဘာဘုသူတားမှမရှိဘူးကွ။အိုးသူ့ရှင်မယောဂါရှိရှိမရှိရှိကြောက်ကြတော့သူ့ကိုကြည့်လို့ကောင်မရဘူးတော့။ဒါကတော့မင်းသဘောလေဒါနဲ့ဒူမာကြီး။ဒူမာကြီးယောဂါဟုတ်လားဒါအလဲတက်တက်ပဲလား။ဟုတ်။ဒီကိုအလဲလာရင်းနဲ့ဟိုတမည့်ကိုကြီးကိုတာကိစ္စလေးလည်းရှိလို့ပါ။မချိုသမီးကြည့်ပြီလားငါပိုက်စားပြီကြက်ပါပြီတော့စားကျင်စားလို့ရအောင်လာခေါ်တာအဲ့ဒါဆိုသမီးထမောင်းတော့ပြင်လိုက်တော့မယ်နော်ငါထမောင်းခုပဲမယ်လေမီကိုကျုပ်စီအကျွေးပြန်လာတောင်းတာလားဟိုဒီရက်ပိုင်းတော့ကျုပ်ဘလို့တော့အကျွေးဆက်နိုင်ပါလေဗျာမဟုတ်ပါဘူးကိုနေဦးစီကိုတက်တက်လာတာပါကျုပ်စီကိုတက်တက်လာတာဟုတ်ဘာဘာကိစ္စရှိလဲဟွာလေးဟိုယုံကလေးထညက်ထညက်ဝယ်ခြင်းလို့လေအဲ့ဒါဒီမှာထညက်ရောင်းနေမလားရောင်းပါလေဗျာဒါပေမဲ့ရွာရဲကလူတွေကကျုပ်ထညက်ကိုတခါလာမဝယ်ဘူးကျုပ်တော့မြို့တက်တက်ပြီးရောင်းနေရတာပြီးတော့ရွာရဲကလူတွေကကျုပ်အကြောင်းအမိဘာမှမပြောပြထားဘူးကဲအနေချိုးတော့ပြောပါတယ်ဩပြောတယ်ဆိုရင်တိနေတဲ့နဲ့ဘာဖြစ်လို့ကျုပ်စီလာနေရတာလဲဗျာဟုတ်ဒီပါဟိုနောက်ဆိုလို့ရှိရင်ကျုပ်ထမ်းတဲ့ဘက်ကိုမလာပါနဲ့နော်လူလေးကိုရှိထားတဲ့ဧည့်သည်ကိုဘာဖြစ်လို့နှင်ထုတ်နေရတာလုံးလူလေးဟောအဖလည်းဗျာကျုပ်ကရွာတွေကလူတွေနဲ့ပတ်သက်ချင်တာမှမဟုတ်တာယုံကဒီရွာတွေကလူမှမဟုတ်တာမြို့ကလာတဲ့ဧည့်သည်လေးပြီးတော့ဒီရွာမှာလည်းခင်တဲ့သူဆိုတော့မာလာတော့ပဲရှိရာအာကိုနေဦးနဲ့လည်းမိတ်ဆွေခွဲ့ချင်လို့ပါနော်အမိစကားတွေကကျုပ်တော့အထူးဆန်းနေကြည့်ပါဗျာဟောဒီကတူမကြီးကမြို့ကဟုတ်တယ်ပါရေဟိုတော်လေးကရွာထဲမှာပတ်သက်ကြီးတယ်လေအာကျုပ်ကသွားကြည့်ရအမကမဲ့သူမရှိရင်မကြည့်ဘူးတဲ့အဲ့ဒါကိုကြားတာ तू ကနေပြီးတော့ကျုပ်တို့လိုတဲ့ပတ်သက်ကိုဟိုထုတ်ချပေးလိုက်တာအခုလိုပြောကူကြည့်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် तू ပါရေအမတို့တူကြီးကိုလေရွာလူတွေကပြစ်ပယ်ထားကြတာဟုတ်ဟိုနေ့ကကိုနေဦးပတ်သက်လာကြီးကလေးကဟိုယွန်းသဘောပေါက်ပါတယ်ယွန်းကလေအဲ့လိုမျိုးလူလူချင်းအစနန်းခွဲကြတာမျိုးမကြိုက်ဘူးဟိုအားကြောင့်ကိုနေဦးကိုယွန်းခင်မယ်နော်ဟာလူလေးမင်းကတော့ဇာတာကြီးတက်လာပြီကွာနေမင်းဘာပဲဟိုဒီကအမိကထညက်လို့ကျင်နေဆိုဘယ်လောက်လို့လာလဲထညက်ကတပိတ်တာလို့ကျင်တာဘယ်လောက်ကြမလဲဟောတပိတ်တာရဲ့နဲ့တော့ပြေးမလို့နဲ့ဗျာကျုပ်လက်ဆောင်ပေးလိုက်ပါမယ် Wait ထိုင်ပါထိုင်ပါဘယ်ရလဲလာတာဘယ်ရမလာဘူးသူလေးချီပြတက်တက်လာခဲ့တာမင်းညာလေးယုံသားလေးရလို့အကုန်မစားရဲ့ပဲမြို့သူယွန်းသစ္စာလေးစားဖို့တော့လာဖို့တာဦးလေးရဲ့အောင်မယ်ယွန်းသစ္စာအတွက်ဆိုတော့ငါ့အတွက်ကိုပါလာဟိုဦးလေးရလေပါပါလေဟောဒီကမှအများကြီးပဲဦးလေးဟိုကျွန်တော်ကတော့မိုးနိုင်ဆိုတော့လေဟိုတစ်မျိုးစတိုင်နဲ့
အားရှိတယ်လို့အများသိတယ်ဟောဒီကကြောက်လေးလာပို့တာရင်းတဲ့စားဟုတ်နေကျွန်တော်လန်းလန်းလေးရတော့ဟောဒီကအပန်းမကြီးတဲ့ထန်းသီးမုတ်တွေလာပို့တာပါဗျာမင်းတို့ကောင်းလေးသဒ္ဓါစိတ်နဲ့တော့လာပို့တာမဟုတ်တော့ဘူးနော်ဟောဦးလေးကအပြည့်ပဲစိတ်သဒ္ဓါတာဗျအပြည့်ပဲဟောထန်းလေးဦးလေးဟုတ်ရင်းတဲ့စားရင်းချက်ချင်းရင်းနေရင်းတဲ့စားမရှိဘူးရဲ့ဟမ်ဟာဟာပြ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 န်တော့ဗျာပြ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 န်တော့မြို့ပြန်သွားတာမဟုတ်ဘူးကွယ်ရွေးတို့ထထဲထဲသွားတာဟာမြို့ထထဲသွားလားညီမလေးနင်မတောက်လားမာလာယုံသွားနေတော့ထွက်သွားတာလေအိမ်ပြန်ရောက်လို့အမေပြောမှသိရတာဟာဒုက္ခပဲဦးလေးဟောជីနေတဲ့လူဖြစ်ပြီးတော့မတော့ဘူးမတောက်ဘူးလားဟာငါတားလို့ဖြစ်မလားသူ့ကိုရေးကိုတာကိစ္စလေဟာဒါဆိုမဖြစ်ပါဘူးငါတို့လိုက်တော့ဖြစ်မလားဟုတ်တယ်ဟုတ်တယ်ဒီကနေ့ကလေယောက်ျားလေးနှစ်ယောက်တည်းအိမ်မနေတာဆိုတော့ယုံသစ္စာတော့စိတ်မချဘူးဗျာဘယ်ပြောတာမှန်တယ်ဟုတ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 ်တယ်လူတော့ဥမာယုံပြန်လာနေပြီယုံပြန်လာပြီညို့ဟိုမျိုးစီသွားဆိုဟာဟုတ်တယ်ဟာလေထညက်တော်ဝယ်လာတာထညက်တော်ဝယ်တာဟာအဲ့ထညက်တည်းကယုံစရာကြီးဒီကောင်မယုံတာရှိတယ်ဟုတ်တယ်ယုံရင်ပြီးတော့ဒီကောင်ရိုင်းလဲရိုင်းနေကိုနေဦးကပြောတဲ့လောက်လည်းမရိုင်းပါဘူးပြီးသူ့ရဲ့ယောဂခင်မင်ယုံရင်းနှီးယုံတယ်မကူးဆက်နိုင်ပါဘူးဘာဖြစ်ပြောကွယ်ရာနဲ့ဝေးတဲ့ထန်းတော်ထဲမှာတူးငါပြနေရဆိုတော့တမိတွေအနေရရှိနိုင်တယ်သူတို့ပုံစံကြီးကတမီကိုအနေပေးမဲ့ပုံတော့မပေါ်ပါဘူးအန်တီရဲ့ညောနောက်ဆိုအဲ့တတော်မတော်နဲ့နော်တကယ်လို့ယွန်းသွားခြင်းရဆိုကျွန်တော်တို့ပြောကျွန်တော်လိုက်ဖို့ပြီမယ်နော်အော်အယောဟိုဒီမှာနေရထိုင်ရစားတော့တော့အဆင်ပြေလားဟင်အကောင်လုံးဆင်ပြေပါရှင်ပြေတယ်ဆိုမယ်ကျွန်တော်ဘက်ကလိုက်သိရပါဘူးအေးဟုတ်တယ်အောင်မယ်မင်းတို့ပြောပုံရဆိုရင်ငါတို့ကအဲ့ဝမကြည့်သလိုဖြစ်ဟိုအဲ့လိုတဘောမျိုးပြောတာမဟုတ်ပါဘူးဦးလေးဟိုယုံကဧည့်တယ်ဆိုတော့ကျွန်တော်တို့ဘက်ကဧည့်ဖို့ချင်တဲ့တဘောပါဟုတ်ကဲ့ဟိုယုံချက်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 လေးအယုံသားယုံသားကဲမင်းတို့ပေးချင်တာလည်းပေးပြီးသွားပြီဟောတော့ညီမလေးဟိုဂျိုင်းကိုကိုကြီးနောက်မှလိုက်မယ်နော်ဟာယုံမင်းကလည်းဒါအခုခိုင်းဆောင်နေတယ်ပါအောက်ဆောင်နေပါဟောငါတို့ကမောင်နှမဝန်းခွဲတွေကွာပေးချင်လာယူရတယ်ယုံပြန်တော့မယ်နော်ဟုတ်ကဲ့ပါလမ်းကျော်တော့မယ်ဟုတ်သွားမယ်တော့ဟဲ့ဦးမြေဒီတော့ထမ်းမင်းအရောင်းဝယ်လောက်ရတာတော်တော်မြတ်လာပြီမြတ်တာဗောကွာထုတ်ဝမကဘူးမြတ်တယ်ဟမ်ဗောဒီနေ့တနေ့လုံးမှာထမ်းမင်းအရောင်းဝယ်လောက်ရဆိုလို့ကိုမြေတယောက်ပဲရှိကြတယ်ကွာအော်ပါနေရတယ်ဒီလုံးလည်းလွယ်ပဲမထင်နဲ့ငါတို့နေဘက်ကဘေးရကောင်နေမျက်စိကြားတယ်ထုတ်ဝနေမဝင်လာရဲအောင်ငါကြားနေဖြဲတာဒါကြောင့်ကိုမြေကြီးကကျွန်တော်တို့သက်သက်ရှိရကောင်နေမွေးရတာဗောဗျာအေးရောမလုံးမကြီးကင်ပြီဆိုတော့မင်းတို့ကောင်နေပဲရှိတာပဲကိုမြေမင်းကဘယ်ကောင်ရောက်နေတာလဲကြာလာရောချိုးလာချော်ချော်ဘာဖြစ်နေမင်းတို့ငါပြောထားတာနော်အဲ့ဒါကြီးကမျက်နေတာအင်းဘယ်လိုဘယ်သွားလို့လဲမျိုးသူတွေအော်ကိုနေဦးတို့ထန်တော့အလဲသွားမလို့ပါဘာသွားလို့ဘူးလဲမျိုးသူတွေရဲ့အဲ့ဒီကောင်ပါလေအိတ်ဆိုင်မြို့ကြီးရှိတယ်တော့ကြာမျိုးသူတွေကိုကူးနေမှာဖြစ်အဲ့ဆိုင်မြို့ဘိုးဆိုတာလေထဲမှာပြန့်နှံ့ပြီးတော့မကူးဆက်နိုင်ပါဘူးကိုရဲ့ဘာပဲဖြစ်ဖြစ်မျိုးသူတွေရဲ့ဒီကောင်ကလေမိမရှိပါမရှိအရင်ဆိုင်ကောအဲ့ဒီကောင်နဲ့မျိုးသူတွေပတ်သက်နေမျိုးသူတွေပဲတိခါကြမှာပေါ့ကျွန်မအစင်းနှမ်းမခွဲခြားတတ်ဘူးအားနေနေရသူဖိမကျင်တဲ့စိတ်ပဲရှိရဲ့အဲ့လိုလားဟိုအဲ့ဒါဆိုလေဟိုကျုပ်ပါလေဟိုအားနေချက်တွေရှိတယ်ဗျာဟိုဒီလိုပါဗျာဟိုကျုပ်ကလေငငယ်လေးတည်းကအခုချိန်ထိဟိုကျုပ်ကိုစာနာထောက်ထားပြီးတော့ဟိုလက်ထက်မဲ့သူမရှိဘူးဗျာဟိုအဲ့ဒါကြောင့်ဟိုမျိုးသူတွေဒီကျွန်မနှောက်ရှက်နေရလားနောက်ရှက်တာမဟုတ်ပါဘူးမျိုးသူလေးရဲ့သူကလေတော်သားပြီးပြီးရင်းနေရလာတဲ့စကားလေးကိုဦးဝင်လင်းလင်းပြောတတ်တာသူကမျိုးသူလေးကိုလေကိုမင်းကငင်းငင်းနဲ့ကချင်းနေတာဗျကျမရှင်စိတ်ဝင်လာအောင်မျိုးသူလေးနေပါဦးမျိုးသူလေးရဲ့လက်ကိုထွက်နော်ဟာမျိုးသူလေးရတယ်ကွာကိုနေဦးကိုနေဘာဖြစ်နေကြလဲဗျယူကလေကိုနေတို့ထန်တော်ရဲတောင်းမလို့အဲ့သူလိုက်နောက်ရှက်နေလို့အယုံကုန်နေဦးနဲ့လိုက်ခဲ့လို့ရမလားဟင်ဟုတ်ဒါကတော့ခမရသဘောပဲလေဆက်မဘူးဖြစ်ကြော်တော့လေကြီးညာတော့လေထိုးသားတယ်မသိမသိညာတွေကဒေါင်းစားနန်းဝင်တက်သွားသေးတယ်ကျွတ်တို့ခုနကဝင်လာခဲ့တဲ့ထန်းနေပရန်နေစပြီးတော့ဟိုးဘက်ဒီရှေ့ကလုံးကကျွတ်တို့ပိုင်လာတာဟုတ်လားဒီရှေ့ကလုံးထဲမှာရှေ့ထမ်းမင်းနေကောင်ကကုန်နေဦးတို့ပိုင်တာပေါ့နော်ဟုတ်တယ်ဟောဒါဆိုလို့ရှိရင်ကုန်နေဦးကထန်းတက်တက်လို့လောက်တာပေါ့နော်အဲဆိုပါတော့ဗျာဂျာတောင်သူထန်းတောင်သူပေါ့ဒီအညာမင်းရဲ့အလားလေဒီထမ်းမင်းလေးကြောင့်ပို့ပြီးတော့ပြည့်စုံနေရနော်ဟုတ်တာပေါ့ဗျာဒါတောင်မှပဲဒီအလားတရားကိုဖျက်ဆီးခြင်းနဲ့သူပြရှိသေးတယ်ဗျာဟုတ်လားဘယ်သူတွေဖျက်ဆီးခြင်းတာလဲဘာကြောင့်လဲ
ဟုတ်သူတို့တွေကဒီထမ်းမင်းတွေကိုခုတ်လဲပြီးတော့နိုင်ငံเจ้าကိုပို့ကြတာပေါ့ဗျာရောင်းစားကြတာပေါ့ပြောမယ်ဆိုရင်တော့ဗျာရွှေလုံးလုံးအုပ်ပြီးနေငန်းကိုစိုက်သက်စားခြင်းတဲ့သူတွေပေါ့အော်ဒါနဲ့ဒီထမ်းမင်းတွေတက်တန်းဗလာလောက်ရှိလဲဒီထမ်းမင်းတွေတက်တာတရ 50เนี่ยตรงนี้จ่อเราတော့ရှိတယ်ဗျအခုတော့အဲ့လိုကြီးမရှိတော့ပါဘူးဗျဒီတော့ထမ်းမင်းရဲ့အမြင့်ကချောက်ဆယ်ရာနေပြီးခုနှစ်ဆယ်လောက်ရှိတယ်သူတို့ကမိုးတယ်လေးတည်းလဲခံနိုင်ကြဗျအေးကိုနေဦးပါဘိုးတူတာနဲ့တော်တော်ပြည့်စုံတာပဲเนาะတကူအထင်မကြီးပါနဲ့အမိလားအခုလို့ကြုတ်တည်တယ်ဆိုတာကြုတ်ဦးပါကျေးဇူးတွေကြောင်းပါဗျမင်းကိုနေဦးမင်းစီရလေးတစ်ခုရှိရဲ့ဟုတ်ဘာပြောလဲဗျမင်းက
ဟုတ်ကဲ့ပါ။ဟိုခုနကတော့ဟိုကျုပ်ကိုမေးစာရှိတယ်ဆိုအားပါလဲ။ဟိုရွာရဲရသူတွေကလေဟိုကိုနေဦးစီမှာ HIV ရောဂါဘူးရှိရဲလို့ပြောနေကြလို့အဲ့ဒါတကယ်ဟုတ်လားဟင်။ဟောဟိုအဲ့ဒါတော့ကျုပ်မှာရှိမရှိတော့မသိဘူးဗျ။ကျုပ်မိဘတွေကတော့အဲ့ရောဂါနဲ့ဆုံးသွားတယ်လို့ပြောတာပဲ။အဲ့ဒါသိမစစ်ကြည့်ဘူးလား။သူစစ်တယ်အာတခါမစဘူးပါဗျာပြီးတော့ဘလို့လောက်မှလည်းကြုံမသိဘူးဟိုအဲ့ဒါဆိုလို့ရှိရင်ဟိုသိစဖို့ဟိုယွန်းလိုက်ပို့ပေးမယ်လေကုန်ကြစိတ်ကိုလည်းယွန်းတောင်းဝင်ယူပါမယ်ဟာဟိုကျုပ်တဲ့ဆိုရင်တော့ကျုပ်ဘာသာကျုပ်ပဲအကုန်ခံပါမယ်ဗျာဟာမဟုတ်တာကိုနေဦးကလည်းယွန်းကိုနေဦးမခင်ဘူးလားဟုတ်ခင်ပါတယ်ဗျခင်နေဆိုလို့ရှိရင်ယွန်းပြန်နှာထောင်းတော့နက်ပြန်မနေကြလို့ရှိရင်ယွန်းနဲ့ကိုနေဦးနဲ့အတူတူသိသစစ်ကြည့်မယ်တရက်နှစ်ရက်လောက်ကြာလို့ရှိရင်အဖြေသိရပြီပေါ့ကွာကိုအများကြီးပြောပုံရဆိုရင်ယွန်းတဲ့စာဆိုရဲကောင်းပါလေကွာဟို HIV ကောင်မျိုးနောင်ပတ်သွားတာပေါ့နော်ဟာကြားရတဲ့တင်းရလဲဗျာနားထဲကိုတန်ရေးဘူးလေလောင်းထည့်လိုက်သလိုပဲဗျာဟုတ်တယ်ငါလည်းအဲ့ဒီကိစ္စကိုတော်တော်ဒေါသထွက်နေရကွာညာအဲ့လိုတော့မရဘူးအေးဗျာယွန်းတဲ့စာဘာလို့အဲ့ကောင်ကိုရေးပေးနေတာမသိနော်ဒီမျိုးသူလေးကအဲ့ကောင်နဲ့ရုံးဝင်သွားနေတာ HIV ကိုကူမှမကြောက်ဘူးလားမင်းကလည်းမကြောက်လို့လည်းပတ်သွားတာပေါ့ကွာဘာပဲပြေးပြေးဗျာအဲ့ဒီတရင်ကြရတယ်ကဟော်ဒီကကျွန်တော်ရှင်ပါဘူးလေလန့်ပေါင်းများစွာအစိုက်ခံရသူပဲနာကျင်နေတာဗျာပြီဗျာဒီကောင်ကဘာဖြစ်လို့မျိုးသူတွေကရေးပေးနေရလဲမသိဘူးဗျာဟောတော်တော်ခံမင်းစရာကောင်းတာပဲဗျာငါလဲကွာအပွဲပွဲနှွှဲလာခဲ့သည်များဒီဘွဲရောက်မှနှက်ပြစ်ခံရတာငါဒီကောင်လုံးဝမကျင်တော့ဘူးစမ်းပါတို့ရထမ်းမင်းဝယ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အဲ့ကောင်ဒီမှာကြွေးရတာကြည့်ရစမ်းပါအဲ့ကောင်ကျွန်တော်ချောင်းချိုင်မောင်းအောင်လားအဲ့လိုအောက်တန်းကြတဲ့လူမျိုးကငါမလုပ်ဘူးကွာဒီမှာဒီကောင်ပေါ်ရစ်စင်ခေါ်ပြီးထိုးပလိုက်မယ်ခြုံကွဲလက်တီးပုတ်ပြတဲ့လူကိုအများကြီးဆိုတော့ဘယ်တော့မှမတော်ဘူးဟိုအာကူပါလေကိုအများကြီးရဲ့ဟိုကျွန်တော်နှစ်ယောက်ကလေကိုအများကြီးရဲ့ဆိုင်တက်တိနေတယ်ဗျခုတ်တယ်ဗျဟိုကျွန်တော်ဆိုရင်လေဟိုမွေးလာကလေးကအမေအများလေးကိုချစ်ဟိုကြောက်ချင်နေကိုချင်ချင်းတက်ပြီးတော့မွေးလာတာအောင်းမရတယ်ဗျတောက်တဲ့တာဝါသနာလူဖြစ်နေတာကိုအများကြီးကိုအာကူမယ်နော်မင်းတို့ဘာမှမပူပါနဲ့ကွာအဲ့ဒီတရောင်းသားနဲ့လူသူမာလေးဘယ်တော့မှမညာစီရအခုပါကိုမြကြီးရေဟိုကျွန်တော်နှစ်ယောက်ကိုမြကြီးနဲ့ပူးပေါင်းမယ်နော်အေးရရရပူးပေါင်းမယ်ဆိုရင်တော့မင်းတို့ကငါတို့အောက်မှာနေရမှာနော်မတော်ပါကိုမြကြီးနဲ့ပူးပေါင်းလာတာကြာပြီဆိုတော့မင်းတို့ကငါတို့နေတော့ကြာငါတို့စီနေကြာဟုတ်တယ်ဟုတ်တယ်ဒီငါတို့နောက်မှာရှိရဟောဘာပဲပြပြဗျာအဲ့ HIV ကောင်နဲ့ယွန်းတစ္ဆာမနှီးစက်ပြီးရောဗျာယွန်းတစ္ဆာအတော့ဘာပဲလို့ရတော့ကျွန်တော်လုံမယ်ဗျာဟုတ်တယ်ဗျာကျွန်တော်လည်းဟိုဘာပဲလို့ရတော့လုံမယ်ဗျာနော်ငါဒီကောင်ကိုဘယ်လိုပညာပေးပြမလဲဆိုဘယ်လိုတောင်းအရှင်ဖေဟာတပည့်တော်မှာဘာယောဂါမှမရှိပါစေနဲ့ဖေဟာကိုလည်းစောင့်နေကြပြီလားဟုတ်မကြသေးပါဘူးဗျာဒါနဲ့လေဟိုစစ်စစ်ချက်ဖေဟာရခဲ့ပြီလားပါရဲ့လဲစစ်စစ်ချက်အဖေရပြီကိုနေဦးစီမှာ HIV ပိုမရှိဘူးတဲ့ဖေဟာဟုတ်တယ်ခင်ဗျာမင်းမပြောလိုက်ပြောတာပေါ့ဗျာဟိုကျုပ်ဘဝမှာလေအဲ့ဒီ HIV ပိုးကြီးကအရေးမဲကြီးလို့အုံမိုးလာခဲ့တာတော်တော်ကြာပြီဗျာဟိုဒါဆိုလို့ရှိရင်နောက်ရွာထဲကလူတွေကဟိုကျုပ်ကို HIV ကောင်းလို့နောက်ခေါ်ကြမလို့ပေါ့နော်ဒါပေါ့အကိုရဲ့ဒီကြောင်တွေ့ရအောင်သိအောင်လို့ဥထုံးရပြောခိုင်းရမယ်ဟာ
ยุ่งที่สาวเลยจุยังจีสุดเด่นเลยพี่ยาบ้าเลยกูเอ๊ะจีสุดเด่นสยามเลยว่ากูเนื้อเปลี่ยนยามีไอ้ยุ่งอ่ะจีน่าไปเขาไปเข้าบ้านเลยพี่ยาโอ้ยยุ่งอ่ะจุบัวเราตะเกียกกูจีสุดเฉยมาโอ้จุบัวกูรู้สิยังทำให้กูเหนื่อยด้วยเลยยุ่งจีสุดยันเดี๋ยวนั้นเนาะจีสุดเด่นสยามเลยกูเลยเปลี่ยนไปได้เลยเจ้าเฮ้ยเสียดนาวอ่ะติมาเปลี่ยนเลยสุดเลยกูเนื้อเสียยังกระดิ่งอยู่ที่กูรักตั้งจังเขาบ้ากระดิ่งยังเลยพี่
好，就等你的老，就在你那边那边。嗯，阿叔都先去边那边呢。好。都买一表的，等于说，忙着用嘛，一千一包的，没有包好了。好的，喂。今天呗，对这家便宜，但每天拿来带卖，都嘛，一箱皮包卡不两万么是有嘞？他说忙的有啊，一万拿的皮包。好在有嘞，都一万拿的呀。因为你也是在问，我养你咋个子啦？我说耶，你也过年长不长，我钓的话，都是抽奖来了一下。好在啊，我来挨着，一样有钱拿的。怎么耶？老李奶奶了，都那钱你们的事情。古老嘛，就那样子呀，都那怎么有这么有钱的家的？咱们安迪也是在那哪里玩的？过年我就打牌，安迪耶，对呀，我赌，那个他都打，都啊，哎，没看见人呢，可能要输你啊嘛。好歹都嘛伊，你讲你也没讲怕跟打的咪嘛？就话嘞呀，路里有病有啥，古老骗你呀啦。还没看完打的咪嘞？都赔呀嘛，搞那咪嘛来杀了，古老对家的嘛不？俺老来嘛好对吧，安迪耶，第二个皮包输了。张爹也蛮爱洗吧嘞，哎，张爹有嘞，等明天你家刘先跑偷多嘛？都买也是的，眼里咋嘞？对，那么你那八片呢？不都没有？不都没有吗？五百？不对呀，我那两片的八片都给你了，啊？给给给，拿什么？他爸没有九龙的送过来的。表娃娃，第六关路的呀，都还没说别过了没几下。都爱打野虎佬，收马给人自家的空气的瓜。哎，爱打阿罗，吃打野虎了。牡丹自家走路，天兄们那边没表奶呢。牡丹表爷的路啊，没九龙爷的阿姑都干多，没媳妇路。大家么路里嘞，阿蛋蛋都牡丹自家没表爸的路里喏。嗯，好好好，好个爸爸，我就把我们领导保护。就用得上，没有你米大吧？别，呵呵，努力哦，努力。明年你还吃哩哩呀？都哪位哦？好吧嘞，别。努力呀，努力努大点呗，吃着我别喽，阿爸没收喽啊。别着，你有的啥做嘞？没嘞呀嘞，努力吧，你得的。就上班去了，就来都找到看到那米皮皮啊！我原来留下来，就买一箱米皮皮回来，都长地瓜皮嘞。
တကယ်တော့ယုံသစ္စာဟိုကျုပ်ဘဝအတွက်ဟိုအလင်းရောက်တဲတောင်ပြလာသူပါအေးကွာအဖသတိစားကြည့်မိတဲ့တော့ကလည်းဒီကလေးမှမင်းဘုံတော့တော်တန်ဟုံးနေရှိတဲ့သဘောပဲကွာနော်ဟုတ်တယ်ပါ့ဟိုကျုပ်လက်တစ်ခါတစ်ခါစဉ်းစားမိတယ်ဟိုသူ့လိုအဆက်ဆက်ရာပြည့်စုံတဲ့မြို့သူတယောက်ကဟိုကျုပ်လိုတော့ဝကောင်ဘာဖြစ်လို့အခုလိုအချိန်နေပေးပြီးတော့ဟိုဂယူးဆိုင်နေရလဲဆိုတာဟိုအဖဟိုဘလို့မြင်လဲရင်သူမိမရဲ့စိတ်ထားမြစ်လိုပဲဝေးကောက်တတ်တယ်အတိန်နဲ့တဲ့သဘောတရားကိုလည်းပဲခံမခတ်တယ်လို့ဆိုတယ်ကွာအဖလည်းအတိကြတော့မခံမတတ်ပါဘူးဒါပေမဲ့အဖမြင်တော့ပြောရမယ်ဆိုရင်တော့သူ့မင်းပေါ်ထားတဲ့တန်ဟောစင်ဟာအပေါ်ရန်တော့မဟုတ်ဘူးကွာတော်တော်အလေးနဲ့ရှိတယ်တော်တော်လေးကိုလည်းစေစနာထားဖို့ရတယ်ဟောဒါနဲ့လူတွေကသူ့ကိုမျှော်နေတယ်ဆိုတော့ဘာလဲဒီသူလာမယ်လို့ပြောထားလို့ဟုတ်ဟုတ်အဲ့လိုတော့မပြောပါဘူးပါ့ဟိုကျုပ်ကလာလို့လာညာမျှော်နေမိတာပါလူလေးဟာကြောက်ကြိုက်တော့ဆိုက်ဆိုက်လားမိမကြိုက်တော့မျှော်လိုက်တာဆိုတော့စကားလည်းရှိသားပဲကိုကယောက်ျားပဲဘာဖြစ်လို့မျှော်နေရတေချောင်းကိုကိုကသွားလိုက်ပေါ့ဟာအဲ့လိုကြီးသွားဖို့ကြတော့လေကျုပ်ကတတိယမရှိဘူးပါဩလူလေးကလည်းအာရန်ကောไอ้บาตะแจ็ดนี่ชื่อเนี่ยแหละตะแจ็ดนี่ลาพี่รอเล็ดส่องไปทางมาตั้วไล่พี่รอก้าวไล่ได้อย่างบ่าเฮ้โหดๆโหจุ๊ตะแจ็ดนี่อยู่พี่รอโหเล็ดส่องตั้วไปแล้วว่ะเนาะบ่าเนาะนวยอูนวยอูนวยมีเนี่ยอะเต้ท่องแน่มาเนาะชิ่งหย่องนี่สู้เลยမင်းတို့ငါတို့အားလုံးကငွေရှာဖို့အတွက်ဘဝမျိုးစုံနဲ့ဒီဆိုင်ကိုရောက်လာကြ။ကိုယ့်ရဲ့အလောက်ကိုဗန်းပြပြီးရတဲ့လောက်ချူမဲ့နိုင်။သုံးသက်လေးအဲ့ဒါဝင်နော်။ဒီလိုဆိုင်တွေကိုလာတဲ့ယောက်ျားတွေကလေဟိုမင်းကလေးတို့ထိုကိုင်းဒီကိုင်းနဲ့မျက်လို့အဲ့ဒါမျိုးစုံကြောက်တယ်။နင်ကကြားလာရင်လည်းဝီကြောင်ရဲ့တစားမယ်လို့ဖြစ်နေတာဟမ်။တော့ကျောင်းကျန်ဝင်နေတော့တဲ့ညာပဲ။နပ်အားကျိုးထိုးတယ်လို့ညင်ကြသွားတယ်။ဘယ်ကလုံးကတော့ခွေးပါဆိုခွေးခရီးမထောင်သေးသေးဘူးလေ။ယောက်ျားဆိုတာမျိုးကသူတို့မိန်းမလွယ်လို့တန်တဲ့မိန်းမတွေအားလုံးဂရေမော်တင်နေနေကြတာ။ဒီမှာငါခိုးစားအောင်လေ။နင့်လိုအိမ်သားထဲမှာချက်ထိုးပြီးဖြစ်ချင်တိုင်းဖြစ်နေရမှာဟုတ်ဘူးအပြတ်မရဲ။နင်တို့ဒီဆိုင်မှာလင်းမရှာပါနဲ့ကတည်းကမှာ။ကိုမြတ်ကိုမြကြီးကထမ်းမိနေဝင်ဘာလို့ခို့တော့အဲဘာလို့ခို့လဲဆိုတော့ငါလည်းအတိအကျမသိပါဘူးကွာဟိုသူတို့ဝယ်ခိုင်းလို့သာငါကဝယ်ရတာငါကြပွဲသားလုပ်ရတာကွာအဲငါကြဘူးတာတော့ဒီထမ်းမိနေကိုသူတို့နိုင်ငံမှာထမ်းပတ်ကြီးလုပ်တယ်တဲ့ပြီးတော့အိမ်အောင်ပရိဘောကအပြင်ဟိုဟိုအိုးခွက်ပကံနေတယ်လုပ်တယ်ကွာဒါတွေမကောက်ဘူးရောဟိုဟိုတယ်ကြီးတွေတိုက်ကြီးတွေရဲ့အရှိပါဟိုဒီထမ်းမိနေနဲ့အလှပန်းဦးတွေလုပ်တယ်လို့ပြောတန်ကြတယ်ကွာဒါဆိုဒီထမ်းမိနေကတော်တော်တန်ဖိုးရှိရတယ်နော်ကိုမြကြီးကဘာဖြစ်လို့ကျွန်တော်တို့ထမ်းမိနေကြောတပင်တစ်သောင်းပဲပေးဝယ်ရတယ်အော်မာမင်းရလေအလကားရတဲ့နော်သွားဖြဲကြည့်နေသေးတယ်မင်းကကြောက်လို့ရေပေါ်တာပါကွာမင်းထမ်းမင်းတွေကတက်မဲ့လူမရှိတော့မင်းဒီတိုင်းပြစ်ထားတာမဟုတ်လားဒီတိုင်းထိုင်အလကားပြင်ပါပဲကွာဟုတ်တယ်မင်းကဂျောင်းရဲ့ဖြစ်ပါကွာဆက်ပါဆက်ပါမင်းကပါမင်းလူးရငါတို့လူနေတော့မှရိုင်လာခဲ့တယ်မြတ်ငါတို့လူပြိုင်တော့နေဒီကောင်ကိုင်နိုင်တယ်ကောင်းရဲ့ဆရာသမားအဲ့ကောင်မင်းတော့လုပ်လိုက်ပါကြာမင်းကဘယ်သွားတာပေါ့မင်းလည်းမဆိုင်ဘူးမဆိုင်တာပေါ့ကွာမင်းကရောရောင်းနေတယ်ယူနစ်စာနဲ့ပတ်သက်နေတယ်မင်းဘာမှပတ်သက်တာအကြောင်းမရှိဘူးတော့ဟာမင်းလည်းမဆိုင်လို့လဲသူနဲ့မဆိုင်ပါနဲ့ငါနဲ့တော့ဆိုင်မင်းလည်းမဆိုင်လို့လဲယုံတစ္ဆာဆိုတဲ့ကောင်ပါကွာငါညမဝန်ခွဲပြီးပြီးတော့သူနေတာလည်းငါညမဝန်ခွဲဟုတ်တယ်ငါရောက်မင်းမှဘာယောဂါမှမရှိဘူးဆိုပေမဲ့ယူနစ်စာနဲ့မင်းဘယ်လိုနည်းနဲ့မှပတ်သက်လို့မရဘူးတေကြီးရှူကောက်ကိုအလူလက်ကတိုက်ချင်သေးတယ်ကွာမင်းကိုယ်စင်ကိုကိုတီကိုနေရာကိုကိုကြည့်ရအောင်เจ้าอายรวยอู้ဆိုရင်ငါဘသူအမိန်ပေးရအောင်မှာနာခံတဲ့တကောင်ပေါ့အေးလေမင်းဟာပါးစပ်နဲ့အမိန်ပေးလို့မရတော့လေလက်နဲ့အမိန်ပေးရတော့ပေါ့you
ตุ้ยซ่าตุ้ยไอ้คนเนี่ยมันโหเตยไปแล้วดิบ่เปียตุ้ยว่าแล้วบ่ได้มานะกัวเตยว่าแล้วไอ้ล่ะเว้ยตุ๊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 ตุ
หลุเลยสิล่ะฮะโอเคกูนึกยังเพิ่นไปรอแทนให้เลยสู้โหลเลยโหดเด้ตูมาพี่เอ้โหหลุเลยอ่ะเลยตูมาอยู่ซ้าเตจินโหลโทรไปรอแท้ๆนี่ลาปู่ล่ะอะล้ํามาอายุโหลพ่นน่ะตุ่ยไปรอยังพิจารณาเว้ยหุล่ะอะกูกูนึกตะตาล่ะเองโหอะกูเจดีรอตะดิกาวไม่อยากเจออูตูมาพี่ล่ะตะมีไล่จิโหลยามล่ะเองท่านน่ะพี่ ตัวเมียอ่ะเว้ยเสียงกันเปล่าล่ะโหซื้อแท้พี่รอปฏิสิทธิ์หาล่ะเว้ยตัวมาเยเสียงกันเปล่าสู้แล้วก็เสียงกันเลยเป็นอลันเว้ยพี่รอกูเลยอ่ะเลยดุขิตาสู้รอป้าบ่ก็อสินเปียวเลยอ๋อเสียงกันเปล่ามาเนาะชอชอจ่อยังจิตเลยนะ ดูรอพังตาวันนั้นเนาะยอยอขาเว้ยแกเอาเงินให้ไปเช่ายอดเนี่ยไม่ดีหรอกดูไปยอดอ้าหน้าเนี่ยโหคุณรู้จะได้ยาอะไรไปซะล่ะตะมีชาวเปียเมียอุทุยโหลเสียงไปไกลเมียเดี๋ยวลุกหน่อยเลยเนาะเอ้ยตัวมันเนี่ยเจ๊ตัวไปกว่าเนาะ ลุลี่ดูดิอะไรเนี่ยเอาเลยว่าทางกองนี่เราต้องไกลดิลุลี่อ่ะคุณเอาอะไรแกเอาเงินนั่นไปเช่าเบี้ยวเนี่ยเลยโอ้กองมาเลยพี่อาณาจักรว่าจูบว่าเบี้ยวลุลี่ไปพาเบี้ยวมาเลยย้อนย้อนย้อนได้ขี้เดียวลุลี่เบี้ยวลุลี่เข้ามาตัวมันจะไปด้วยพี่ดูดิจะว่าอะไรเอาดิกูสั่งว่าต้องไปมาลุเบี้ยวอะไรกว่าจะโน่มาลานี่ที่นี่เอาเช่นไงเลยด่าพาเพื่อนมาเลยอ๋อโหโหดิโหโจเบียร์นี่โหลูซาเบียร์มาไม่ได้พี่เนี่ยกันอ๋อภาษาก้ามมั่งเลยอ๋อโหวะลิโหโจกองใหญ่แข็งรัวโหซีไม่เบียร์เกี่ยงชอบช้าเนี่ยโหเปียวเปียวไล่มีอะไรอะไรอ๋ออะไรผมยังน่าปูเนี่ยละอ๋อโหดิเบียร์อ๋อโหโจเย่จิตุเชียงโซกามิดลูพี่ตัวลำดิวอะโจต้องมาใหม่เนาะ มันย้อนย้อนอะไรไปเลยโหช่วงเบาหน้าเลยอะไรเปล่าโหจุกอะย้อนชิดเดียวเปล่าอะไรมีอะไรอ๋ออะไรหรอคุณเอวี่ขันท้าจะไปเลยโหทุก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 
ကျွန်တော်ခါမပြောဘူးပါဗျာ။ဟောအဲ့ဒါယွန်းယုံမာနော်။ယွန်းယုံမာလေကိုနေဦးလေ။ဟိုယုံနေလို့ပြောတာကကျုပ်ချစ်ကိုယုံနေလို့ပြောတာလား။
ဝမ်းသာလိုက်တာဗျာ။အော်ကိုနေဦး။ဟိုရွံကိုနေဦးကိုတခိုင်းနှုတ်ဆက်အောင်မယ်။ဟာ?ကျွံရွံဘယ်သွားမလဲ။ဟာလေမြို့မာနေရဲ့ရွံရဖာနေမကောင်းလို့ရက်အော်ရွံစီကိုဖုံးဆက်တယ်။ဟာတို့လာခေါ်ရတယ်ရွံကပြန်ရမှာမဟုတ်လို့။ဟိုရွံချုပ်တို့စီကိုပြန်တော့လာပါပါနော်။ပြန်လာမှာပေါ့ရုံးဖွားနေကောင်းတာနဲ့ရုံးပြန်လာမှာပေါ့ဟိုရှင်ကျုပ်ကတော့ညာမှာမဟုတ်ပါဘူးเนาะရုံးမညာပါဘူးကိုနေဦးရဲ့ကိုနေဦးရှိရဲ့ရွာလေးကိုရုံးအဖားနေကောင်းတာနဲ့ပြန်လာမှာပေါ့ဟုတ်ဘယ်လောက်ကြာမှာလဲအလုံးဆုံးကြာတလားလောက်ပေါ့ဟုတ်ကျုပ်ရုံးပြန်လာမယ့်နေ့ကိုစောင့်နေမယ်เนาะစိတ်ချအခုပြောရတဲ့စကားကရုံးရဲ့မူသားမပါတဲ့တစ္ဆာစကားရှင်ရုံးမာရဲ့ကအဲ့ဆိုရင်တော့ရမယ်နော်ဟဲ့တယ်ဆိုတာအချိန်တန်လို့အိမ်ပြာရာမှန်းသိနေပြီမယ်ตุ๋มายี่บ่เหรออูรีโดมิตาซูอ่ะตริยะนี่มาตะมีแลอูรีโดมิตาซูตริยะนี่มาบาบ่แม่พี่บ่ลีตะมีเปลี่ยนตัวได้คาจ้ะเองดอลลี่โดยีนเนี่ยมาฮาดาดาผิดจังแกมาเจ๊งติเลยไอ้ตะไอ้มาลูกเดียวโตล่ะล่ะไม่ติดตาไปแม้ลูกเดียวย่อตัวติดตาเลยก่วยพี่รอดอลลี่โดอ่ะด้อสุตองหน้านี่ซะแล้วยังขึ้นแต่เลยก่วยฮะตุ๋มายี่อูรีโดย่อเอาลาเลยออกมาล่ะฮะอภาเนเนตะตาเนตะมีลาได้มาบาดอลลี่เหมียวนี่มั้ยเนาะโอเคลาแกมั้ยนะตะตาตะตาตะตามั้ยนะชุดซะคุณเอาไปตามมื้อเลยอ๋อโหยุ้นติสาเบรอเปลี่ยนมะเลโลอ่าลาไม่มะโลเปียยุ้นอ่ะอะคู่แหเปลี่ยนเนาะมะโลไอ้ยันลาขอนี่บีเลยอ๋อโหยุ้นติสาชีวาเลก็เปลี่ยนลามาบ่เนาะเปลี่ยนลามาบ่ยุ้นเปลี่ยนลาได้คาจาโลษิงคุณนิ้วด้วยวันตาเจสกาลิตะคงอยู่ลาแกมั้ยเนาะฮะๆเปียบ่โหจุ๊บเหมี่ยวเลยมั้ยเนาะโดเลยกว่าหลูเลยอ่ะมิ้นจิอ่ะล่ะอัจฉิมีเลียนจังมะรู้อเปเลยจวนหลูแล้วนอนผิดไปขึ้นเนี่ยฮะโหดเลยบายตะค้ามาไม่ฉิบรู้หรอกล่ะไม่ได้อูอัจฉิอูจิยู้ตัวโกขันษาเนี่ยหรออืมอายุမျိုးๆชื่อแท้มาไอ้อัจฉิยู้สรว่าอีอ่ะหลูไอ้สิทธิ์โกอินเมตันมาซินแย่สิล่ะแต่ว่าเนี่ยกูจึ้งสามาเลยกว่าโหดาเนี่ยมิ้นกองมาเลยอ่ะยัวโอเปลี่ยนลาอ๋อมั้ยเปลี่ยนลามั้ยรู้တော့ปล่อยทอดတာပဲဗျာเปลี่ยนลาแล้วก็ก้าวหน้าบ่กว่าไอ้หลูมองผู้เว้นเนี่ยหลูเลี้ยวไอ้กองมาเลยอ่ะบ้าหยอกญาเด้ဆိုတော့ปုံเงินเนี่ยหลูမျိုးญาทอดมาโอ้เว้ยอะพัดซูยน่ะเฮ้บ้าหยอกบ่เข้าล่ะบ่าเอ้กว่าบ้าหยอกญาเด้ဆိုတော့วัตถุปုံเงินเลี้ยวเสียเม้นตู่ก็ยีแกไอ้เนี่ยบายี่อ่องโหลราแม้แต่กองมาเลียแม้หูญาเป๋ซื้อเนาะดูดิไม่ขัดเลยครับ
ဟုတ်အဲ့ဒီပုံမြင်လေးကျုပ်ကိုပြောပြပါလားဗျာဟေးဆရာမင်းတကူရေးခဲ့တယ်ဘာရောက်ညာလဲဆိုပုံမြင်လေးကိုချင်းချုံပြောရမှာဆိုတော့ကွာတခါတော့ရွာတွေရွာမှာဘဘူးလည်းသိမ့်မြောက်တယ်ဘာရောက်အောင်ဆိုတော့ဘဘူးဆိုင်ကြောက်ရှိတယ်ကွာအဲ့ဘဘူးဆိုင်ကြီးကတနေ့မှာတော့ကွာအရန်ဝမှာချောမောလှပါတယ်ရွှေစင်ရုပ်ထုတွေထုတယ်ကွာအဲ့ရွှေစင်ရုပ်ထုတွေကိုအဲ့ရွာမှာနေတဲ့ကလေးတယောက်ကမြင်တဲ့ခါကျအင်မတန်သဘောကျအရန်ဝတဲ့တိုးခြင်းအဲ့ဒါနဲ့ဘာကြီးအောင်ကိုပြောတဲ့ခါကျတော့ဘာကြီးအောင်ကပင့်ဒီရွှေစင်ရုပ်ထုတွေကိုလိုချင်တဲ့ဆိုပေးပတ်ဆံစုပါကွာပေးဝန်ထမ်းတနေ့ကျရင်ငါရောက်မှာဘောလို့သူကပြောတယ်အဲ့ဒါနဲ့ကွာအဲ့ကလေးကလည်းပဲဒီရွှေစင်ရုပ်ထုတွေကိုအင်မတန်မြန်နိုးတာကြောင့်မလို့မအိတ်နိုင်မစားနိုင်ပဲနဲ့ကြားတဲ့ပတ်ဆံလေးကိုစူးပြီးတော့စိတ်ကူးတွေရင်ပြီးတော့သူပတ်ဆံစုတာပေါ့အဲ့နောက်ဆုံးတနေ့ဘာကြီးအောင်ပြောတဲ့ငွေကြေးပြည့်တဲ့အခါမှာဘာကြီးအောင်ရှိသွားပြီးတော့အဲ့ကလေးကရွှေစင်ရုပ်ထုတွေသွားဝင်အဲ့ဒီခါမှာဘာကြီးအောင်ရှိမှာအဲ့ရွှေစင်ရုပ်ထုတွေအချားသူရောင်းလိုက်အေးဘာကြီးအောင်ရဲ့မှုသားစကားကိုယုံသွားမိတဲ့ကလေးငယ်လေးကအဲ့ရွှေစင်ရုပ်ထုတွေစုံရှုံသွားပြီဆိုတဲ့အတီးနဲ့ဝမ်းနဲ့ကြေကွဲပူဆွေးတော့ကတွေရောက်ပြီးတော့နောက်ဆုံးမှာတော့ကွာရင်ခွင်းနာကြပြီတည်ဆုံးသွားတယ်အေးအဲ့လိုပဲကွာလူလေးဘဝနဲ့အရန်ကိုအလန့်กว่าပြီရွှေစင်ရုပ်ကလေးနဲ့တူတဲ့လူလေးရဲ့ကောင်မလေးရွှန်းသက်စားလူလေးကိုပူသားစကားတွေပြောသွားမှာအဘဆိုးရင်တော့ရွှန်းသက်စားပူသားသက်စားတုံးပြီးချုပ်ကိုညာသွားလိမ့်မယ်လို့တော့ချုပ်မထင်မှုပါရဲ့သူပြောထားတဲ့အချက်တော့ပြန်လာမယ်လို့တော့ချုပ်ယုံကြည်နေတာလေးကိုပြန်လာတယ်ဟုတ်တယ်ကိုနေကိုရုံကလေးပေးရဲ့လေသိပါဘူးဗျာရုံကကျုပ်ကိုဘာကြီးအောင်ညာတယ်လို့ညာပြီးတော့မူသားစကားတွေတုံးသွားတာလားလို့ဟမ်ရုံပြောခဲ့တဲ့စကားတွေကမူသားမဲ့ရဲ့တစ္ဆာစကားတွေပါနော်ဟုတ်ဒါဆိုရုံပြန်လာတာကျုပ်ကိုချစ်လို့ပေါ့နော်อืมဟာရီယာရုံကကိုနေကိုချစ်ပါတဲ့ရှင်ဟာမှတ်တယ်လိုက်တာရုံရဲ့ယောဟုတ်ဟုတ်ကျုပ်လေးဟုတ်ရုံပြန်လာမဲ့ရဲ့ကိုဒီနေရာလေးမှာထိုင်ဆောင်ခဲ့ရတာရက်တိလာတွေကိုတော်တော်ကြာခဲ့ပြီရွယ်ပြီးတော့တရားမှလည်းလေရွံ့ပြန်လာပါသေးဆိုပြီးဆူတောင်းနေရတာဟုတ်လားအဲ့ဆိုလို့ရှိရင်ကိုနေဦးရဲ့ဆူတောင်းကပြည့်သွားပြီပေါ့နော်ဟုတ်တယ်ဟုတ်ရွံ့တဲ့ကိုနဲ့လေဟိုတသက်လုံးမခွဲမခွာဖြစ်အောင်လို့ဖခင်မှာသွားပြီးဆူတောင်းကြမယ်နော်ကိုနေဦးတပYo!
爸爸。爸，我原来也变了味了。我马兰呢？哦，我追过来，我比如照顾我，我爸妈来滴嘞。我用哦，我白肉变了没？不要来嘞。杜丽，搞嘛哩呀？杜丽是有变了，你们没听到我过？什么叫变了肉？我爸比如来吧，爸爸还叫哪路嘞？我照顾不要爸爸。刘烈讲话的用的啥？刘烈不打动了，人家把尾巴。我刘烈不打动哪来牌？我正拿来用嘞，别别话我牌。好的，都苦不用办嘞，来他。我阿爸就我们家娃的牌，我弟弟听我阿爸不就过来干嘞？刘烈啊。都了吧，把皮都扔下不要嘛！刘丽也气得完了，刘丽娃娃，把鸡咬了，扔下多给啊！努力也搞完了，兄弟仨，努力我共产党干的，要到吗？他爸输了。我牛血压力哦，我怕你刚才那边那么好，可不要再看啊！兄弟，你怎么办？这个我用的都做了来。刘丽也知道，刘丽宝宝，八级啊，人家多厉害。进来不过，哎，你留住那个啊，龙王没进来。你刚讲俺老李，古路吵架了。好吧，爹，古路偏偏没那脚底眼的，啥的还讲我自己在别的。古来没有他妈的锻炼的，没得用他妈的看啥呢？看那个，真的是啊，没有把人家到。好的，你刚那天天加了真的的呀，真皮加的。你讲我没锻炼，多慢那吧，好辛苦没得。对呗，俺那边的体格就弱了，刚刚有手嘛家。开吧，不管，别。现在不能把这钱来亏，不然赔要多少？没得面目了。面目了，我呀，面目了，喏，没得嘛。面目嘛，我，哎呀，个为嘛模糊？反正也是这条养的，好了，好的。妈，你呢？反正我约到了，上到了，哪里没去呢？去我那边搞我，俺都出来要多少路的没有？反正就这些了。
ยังไม่ตกได้ไหมไม่ตกมาเลยทำไมแม่พ่อเอ๋ยยุ่งที่เราชิดเลยชิดเดียวฮอร์รี่เอเจ้าก็เจ้าพี่มาพี่พี่เราอย่าเลยเราเจ้าจะบุรุษมาหรอกที่เจ้ากูจะเจ้าเนี่ยว่าพ่อ ดูมาดูเลยอันนี้เนี่ยพี่เลยสูยอมมาสูยหน่อยยอกระเต้นเนี่ยเฉยมาเวทนาตัดดาวลูกทุ่งนี้ไม่ได้ไอ้เราไปถึงลูกเนี่ยแต่แค่เรายอกระเปียกตัวเราไม่เข้ากูทุ่งที่เปียกตัวได้เฉยยอกระเปียกเต้นเราบ้างไม่รู้ดูเลยว่าทำยังไงยอกระยี่มาเลยยืนนี่ลูกตีนี่ลูกแทน ยันหนูมันนี่รู้ตีให้รู้ว่าปู่มีอะไรบ้างพี่รู้ไหมอ่ะยันหนูเนี่ยมันนี่แค่เรื่องจำลูกดูอยู่ตรงนี้แกลูกเลี้ยวป้าป้าหนูพี่ตีจีไม่มาเดียวด้วยเนี่ยกระบะพี่ตาลูกีมาแค่ร้านสักวันว่าเอ๋เจ้าเย็นเนี่ยแค่ร้านเจ้ากูพ่อหนูเนี่ยเลี้ยงกูเช่นสามีน้าเลี้ยงพี่ว่าเนาะ เฮ้ยมาดูเรื่องขนาดเจ้ากูอาป้าน้าเลยทำไมแม่จะต้องมาตอกผ่านเจ้ากูดูเรื่องว่าที่ตัวน้าเนี่ยเปลี่ยวแล้วฮะโอเคมาไปจูโอ้โหขนาดตัวเลยมาว่าฮะดูเลย Con nuevo.
คุณเอ๋ยช่วยเซ็งหน้าหนีไปไหนช่วยช่วยเซ็งมันหน้าเปล่าอย่ามันมีเดียบ้างว่าต้องคู่บีแล้งกันมีเดียจู่ๆจู่ไปเซ็งหน้ามีละช่วยคุณเอ๋ยอย่าแกมาหูเปล่าบลูดีพี่เบี้ยเลยอารมณ์ว่าจู่กูมูดาต้องไปอย่างแกมาหูล่ะฮะช่วยคุณเอ๋ยบอกมาตะแกงอย่าแกมาหูตลอดๆๆๆจู่ตะคู่ไปดิฉันเลยจู่หลออัญญาตาตอตาตะยัวลงอ่ะอุปิขาปิขาได้จู่กูอี้ติอยู่หลบพี่กาจังมาบาพี่โจ้เตะเอาควยตัวล่ะฮะชวนดีหาเลโอกูเปลี่ยนหน้าแกดาเจ้าหญ่าได้ชิ้นพะบ่บาดีหาเลโอยงซะซะยอกผิดเด้สว่าแลกุนเนวู้จังมาบะลูเลจ้องหน้าเลียวเลยเปียวอูลิบ่ะอะห่าเรียอะเพยซันหน้าดิบ่ะกุนเนวู้หน้าเลียวอองโลยงชิ้นพะบ่แมเนาะตะนี่รออเพยอะคันโอตันชิ้นเลยอองဖေးရေးထားတဲ့ဒဟရီဆောင်လေးကိုတွေ့ခဲ့တယ်အဲဒဟရီဆောင်လေးကိုဖတ်ကြည့်လိုက်တဲ့အခါမှာพี่อ่ะตู่ซื้อยังไม่ปู่มาซุโลตู่มาไอ้ฉันมีปู่ชื่อเยซูราไม่เปล่าเบเน่ทิ้งจันท้าแก่เลยพี่อะพี่ผิดจริงแก่เลยซะนาริโอพี่กูซาตะมิส่งให้ไปบ่แม่อภิเยอภิตําลงบ่ว่านี่ชินะไหนมาสิสาวเลียอภิเยดาริสาวเลียมาสาวเลียมาพี่เอซานาให้ป่าเลยกูนึกไม่ยอมรู้สิแพ้จีบาเนาะจบว่าแพ้ฉันเนาะว่ะလက်ဆက်သက်တော့မယွန်းသစ္စာမယွန်းသစ္စာအဖေရဲ့ဖြစ်ချင်တဲ့ဆန္ဒတွေအကုန်လုံးအတွက်ချုပ်ကိုအသုံးချခဲ့တာပေါ့ဟုတ်လားဟုတ်ပါဦးကျွန်းခုလိုမျိုးအိမ်အောင်ပြုတ်လိုက်ရတယ်ဆိုတာအဖေရဲ့ဆန္ဒတွေပါကျွန်းရဲ့ဆန္ဒတွေမဟုတ်ပါဘူးကျွန်းကတော်ပါတော့ဗျာချုပ်ကိုထက်ပြီးတော့မူသားစကားတွေမသုံးပါနဲ့တော့ကျုပ်ယုံသစ္စာကိုတခုပဲပြောချင်တယ်။နောင်နောင်ကိုဘသူဘသူအောင်မှာမူသားဆိုတဲ့စကားတွေသစ္စာအဖြစ်နဲ့ဘယ်တော့မှမပြောပါနဲ့။နော်။ဟုတ်ကဲ့ပါ။ယုံတော့ဆိုလို့ရှိရင်မူသားစကားတွေမပြောတော့ပါဘူးလို့ခတိပေးပါတယ်။ယုံကိုမျိုးကိုသစ္စာစကားတခုတော့ပြောခဲ့ပေးရစီ။အဲ့ဒါပါလေဆိုတော့ရှင်ကုန်းလေးကိုချစ်ခဲ့ဘူးလေဆိုတာမူသားမဲ့တဲ့တစ္ဆာပါ